ခဏကရှေ့ကပြောသွားတဲ့မောင်သားချိုးတို့နုနုကြီးအင်းဝါတို့တကယ်ကိုကောင်းပါလေမောင်သားချိုးဆိုလည်းပဲလူငယ်ပြိတ္တကလက်ခုပ်တန်ချောင်းမြောင်နဲ့အားပေးရတဲ့နုနုကြီးလည်းပဲသူ့အတွေ့အကြုံတွေပြောသွားတယ်အင်မတန်စိတ်ဝင်စားဖို့ကောင်းပါလေကိုတောင်မပြောမှမသိအောင်ဖြစ်သွားတယ်အဲ့လောက်ထိအောင်ကောင်းပါလေဒီပွဲတော်တော်ကောင်းတဲ့ပွဲကျွန်တော်စာပေဟောပြောပွဲတွေပြောခဲ့လာများလာပါပြီဆက်ပါဒီနေ့ပွဲတကယ်ကိုကောင်းတဲ့ပွဲပြည့်တက်ကလည်းတကယ်ကိုကောင်းတဲ့ပွဲခေါင်းကဒီပွဲတက်လာတဲ့ခါမှာခဏကိုချုပ်ခဲ့ပါတယ်ဟောဆိုကျွန်တော်လာပြီးကြောတဲ့အခါတိုင်းမှာခလေးတွေလာလာကြောကြတဲ့အခါတိုင်းမှာခဏကိုချုပ်လို့ရှိတယ်သူခဏနေပါဦးခဏချုပ်ပြရစေဦးသူကြောကြတယ်ဘောဆိုကိုကပြန်လေးစားရတယ်သူကကြောတော့ပဲမှန်တယ်ဒါပေမဲ့ကိုကပြန်လေးစားတော့အပြင်ဗရာခဏချုပ်ရတယ်လူငယ်တွေလေးစားလို့ရှိလူကြီးတွေကပြန်ပြီးခဏချုပ်ရတယ်ကျွန်တော်တိုင်းပြည်မှာအဲ့လိုပေါ့လေလူငယ်တွေကိုလေးစားရကောင်းမှမတည်ပဲဖြစ်နေတဲ့ဥစ္စာကျွန်တော်စိတ်မကောင်းဘူး။ဒါကြောင့်ကျွန်တော်လူငယ်တွေရဲ့အနာဂတ်လို့ပြောတာ။ဒါပေမဲ့ကျွန်တော်ကလူငယ်တွေကိုလေးစားတယ်၊ယူသေးတယ်။ဘာကြောင့်ယူသေးလဲဆိုတော့ကျွန်တော်အနာဂတ်ဟာသူတို့ရဲ့အနာဂတ်ပဲ။လူငယ်တွေမကောင်းလို့ရှိရင်အောင်သင်းတို့ကရောမျိုးခွေးပြွက်ပြပြရမှာပေါ့။လူငယ်တွေကောင်းမှလူငယ်တွေလိမ်မာမှအောင်သူတွေဘဝကပိုကောင်းမှာပေါ့ကျွန်တော်တိုင်းပြည်ကဆရာတော်ဘုရားတို့လည်းအားနာပါတယ်ဒီနေ့ညတော့ဆရာတော်ဘုရားတို့လည်းသတိထားကြပြီးတော့ပြီးတော့ပြောမှာကျွန်တော်တို့တိုင်းပြည်ကမြို့နယ်မာယာကာယာကာယာကာကြီးဟာဝိတိပေါ့လေမင်းကဆုတ်လက်ခုပ်ကြည့်မနေနဲ့ငါရိုးပြောတာအဲ့ဒီဥစ္စာငါရိုးပြောတာမင်းတို့လက်ခုပ်ကြည့်ရအောင်ငါပြောတာတရားမမှုမင်းတို့ကြောင့်ရတော့ရာသွေးမှုဖြစ်ကုန်လိမ့်မယ်အဲ့တော့ပြောချင်တာကကျွန်တော်မြို့နယ်တစ်ခုမှာဓမ္မယုံဆောက်တာလောက်ကိုရေးကြီးခွင့်ရလုပ်ကြတယ်အဲ့ဓမ္မယုံဆောက်ပြီးလို့ရှိရင်အဲ့ဒီဥက္ကဋ္ဌကြီးကိုဘာလို့ညာတော့သိပ်ပြီးအောင်မြင်သွားပြီလို့ထင်တယ်ဒါမဲ့စာကြည့်တတ်ကြတော့မေ့ဓမ္မယုံကဘာလို့မလဲနာကြီးတာပဲရှိတယ်ဟုတ်လားပဋ္ဌာန်းနေဖွင့်ပြီးတော့သူတို့ကလက်ဖက်ရည်တာပြီးတော့ဆိတ်လိုက်ခွာနေပြီးတော့ကြပဋ္ဌာန်းကြတော့သူတို့လည်းနားမထောင်ဘူးဘုသူမလည်းမထားနားမထောင်ဘူးဒါမဲ့ခရစ်ရဲ့စာကြည့်တတ်ကြတော့မေ့ကျွန်တော်တိုင်းပြည်ရဲ့ညံ့တဲ့အချက်ကအဲ့ဒါပဲအဲ့တော့ကောင်းလေးတွေလူကြီးတွေသိအားကိုးမနေနဲ့ကိုမကိုလုပ်ကြဒါပဲအခုပြောမှာကလူလူကြီးပြောသွားတဲ့ဥစ္စာလွမ်းမောစရာကြီးခေါင်းကမောင်သားချုပ်ပြောသွားတဲ့ဥစ္စာအတက်စရာကြီးစိတ်ပြည့်စရာကြီးပြောသွားတယ်အောင်တင်းကစဉ်းစားစရာကြီးပြောမှာအဲ့ဒီစဉ်းစားစရာဆိုလဲချက်ပြောမဲ့အခါတိုင်းမှာတော်တော်ကိုစဉ်းစားဘာကြောင့်လဲဆိုတော့လူတွေအကြောက်ဆုံးကစဉ်းစားရတာအကြောက်ဆုံးပဲ။ဘာသာရာဆယ်ဆိုတဲ့ကဘာကျော်တသနာဆရာကြီးယောက်ကပြောဦးတယ်။အင်္ဂလိပ်ဆိုလို့ရှိရင်တော့ most people who die rather die rather die than think and in fact they are doing so ။ဒါခလေးနေနားလဲအောင်လို့ပြောရချင်ပါခလေးနေမှတ်သိချင်လို့ပြောချင်ပါ။အင်္ဂလိပ်လိုပြောချင်လို့မဟုတ်ပါဘူး။လူများစုဟာစဉ်းစားမလားသိမလားဆိုရင်သိတာများတယ်တကယ်ကိုမစဉ်းစားပဲသိနေကြတာအဲ့တော့ဒီနေ့ညပြောမယ့်ဥစ္စာတွေမှာစဉ်းစားစရာတွေပြောလိုက်မယ်အဲ့တော့မင်းတို့လည်းရောစဉ်းစားနော်ကောင်းပြီပထမဆုံးစပြောချင်တာကဘဝဆိုပါလေမမေးရင်သိတယ်မေးရင်မသိတော့ဘူးဆိုမေးကုန်မျိုးကြီးဘဝဆိုပါလေဘဝဆိုမွေးရနဲ့သေရရဲ့ဂျာကလာမမွေးရင်ဘဝဆိုမရှိဘူးစဉ်းစားနော်ကောင်းလေးတွေနော်ထုသမီးကောင်းမလေးတွေနော်ကျွန်တော်စကားပြောတဲ့အခါမှာ
မင်းငါလို့ပါသွားလို့ရှိရင်ကျွန်တော်ကိုတိခါမှာခွင့်လို့ပါကျန်တဲ့လူကြီးတွေကဩအောင်တဲ့အဖြစ်ခလေးတွေကိုသူတင်ပေးနေပါလားတက္ကသိုလ်မှာတင်လို့တင်ကြနေပါလားဆိုတဲ့သဘောမျိုးနဲ့ဘေးကနေ observer လို့ခေါ်တာပေါ့ဘေးကနေပြီးတော့နားထောင်တဲ့သူဖြစ်နေနားထောင်ရပါကျွန်တော်ကိုခွင့်လို့ပါကျွန်တော်ကကြောင်းစရာလှုပ်လာကြတာတက္ကသိုလ်မှာဆရာလှုပ်လာကြတယ်လေရမ်းမြတ်ဆရာလောက်လာခဲ့တယ်ဆိုတော့ကျောင်းစာအကျင့်ဆိုအဲ့တိုင်းလေးအကျင့်ပါလာတဲ့သိချင်းမိခွင့်လို့ချင်းပဲတဲ့ကျောင်းစာအကျင့်ပါနေလို့ဒီလိုပြောတာဆိုတော့သိရင်ကျွန်တော်ကိုခင်ဗျားတို့ခွင့်လို့နိုင်လိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားလုံးကဒီလိုပါပဲအကျင့်ဟာတိုင်းပဲကြောက်တာမဟုတ်ဘူးစိတ်ပေါ်များလည်းပဲဒီခါလေးလူထွက်လာပြီဆိုရင်လက်လွှဲတာအားသာညာဘက်ကဒီလိုလွှဲတယ်ဘာကြောင့်လဲဆိုတော့၆လုံးမျိုးလူအောင်လို့လွှဲရတာဖုန်ကြီးများလည်းပဲလူထွက်လာပြီဆိုလို့ရှိရင်ဘယ်ဘက်ဘခေါ်ကမြင်တယ်။ဟောဆိုလက်ဝဲလက်မောင်ကကြီးညာညက်တာအကျင့်ပါတယ်။ကျောင်းဆရာများလည်းအဲ့ဒီလိုပဲသကားပြောလို့ရှိရင်ကျောင်းဆရာများလူထွက်လာလို့အသက်ကြီးလာလို့နေသမောင်ငါပြောမှမင်းမင်းနားထောင်သမောင်ဥစ္စာအစအဲ့တော့အကျင့်ဆိုတာတစ်ဖက်သားကိုသိလို့ရှိရင် Do know all is to forgive all ။အားလုံးကိုသိလို့ရှိရင်ခွလွတ်နိုင်တယ်တဲ့။ဘာရဲလို့မပြောနေပြန်တရိယာလို့ပြောလိုက်ရအောင်မှာ။ကျွန်တော်ကနေလဖေးဆိုင်သွားတော့အဲဒီစစ်တဲ့ဆိုမှာကန်တင်းဆိုတာရှိတယ်။အဲဒီလဖေးဆိုင်သွားတဲ့တော့မှာဒီကွိုင်းဆိုရှိတယ်ဒီကွိုင်းဆိုဒီမော်စထရေးရှင်းကော်ပဏီခေါ်တာပေါ့လေ။သေယုပ္ပတ္တတခွဲဆိုရှိတယ်။သေယုပ္ပတ္တတခွဲဆိုရှိတော့အဲဒီနာဖြတ်သွားရင်ကနေကျွန်တော်လဖေးဆိုင်သွားတယ်။အဲဒီမှာအကုံလုံးကိုတခါလဲတန်းစီပြီးတော့အဲဒီတမှုကသူ့ကိုကြိတ်မောင်းတယ်ခင်ဗျားတို့သိတဲ့အတိုင်းပဲဒီလိုသက်သာအနေထားပေါ့လက်နောက်ပြအဲဒီလိုပြောတာဟုတ်ဒီလိုလိုရတာကိုသူကအကျင့်ပါတခါလဲအဲ့ဒါမင်းတို့လာလာလာလုံးတော့ဟုတ်ဟောအဲ့ဒါအကျင့်ပါတာအဲ့ဒီကြတော့ခါကြတော့မင်းတို့ငါတို့ငါစကနီအော်ဒါမှာဘယ်လိုအမိန့်ထုတ်ရမလဲသူတွေမလားဟုတ်အဲ့ဒီမှာအဲ့ဒီအမိန့်ကိုတွေ့တယ်မလားဟုတ်အဲ့လိုပြင်းမှနေပြအဲ့လိုမင်းလှုပ်ရင်းကနေပြမင်းတို့ကအဲ့ဒီလုံကမင်းဘယ်လိုလုပ်ကြမင်းငါများရီးခိလို့လားဆိုဟုတ်ဟာဘယ်ကောင်တော့ကွာဟုတ်ကအကျင့်ပါအဲ့ဘယ်ကောင်ကဟုတ်လဲမှရှားမတွေ့ဘူးဘောတော့အကျင့်ကပါတာဘာပြောပြောဟုတ်ပဲအဲ့တော့ပြောကျင်တာကအဲစစ်တက်လဲစစ်တက်ရောက်ဟုတ်ဟုတ်လားအဲ့ဒါအကျင့်ပါတော့ကျွန်တော်လည်းပဲဆရာလုပ်တဲ့အကျင့်ကြီးပါနေတော့ဆရာလိုမိတဲ့ဟာမျိုးဆရာပုံစံမျိုးအတန်ထွက်သွားလို့ရှိရင်ကျွန်တော်ခွင့်လို့ပါလို့ကျွန်တော်ပြောကျင်ပါတယ်ကျွန်တော်ကလူငယ်တွေကိုဥတီပဲပြောပါလူကြီးဆိုတာအလိမ္မာစားမှာရှိတယ်ဒါပေမဲ့အသက်40ကျော်လို့မလိမ္မာရင်ဘာသာဖတ်ပါမလိမ္မာတော့ဘူးအဲ့တော့ကျွန်တော်တို့ကလူငယ်တွေပဲအားကိုးရမှာအဲ့တော့ဘဝဆိုတာအချိန်အောင်တင်းကခုရှိတဲ့ဥစ္စာအသက်84နှစ်ပြည့်တော့မယ်ခုအေဗီလာဆိုရင်အောင်တင်း84နှစ်ပြည့်တော့မယ်မင်းအသက်ဘယ်လောက်တော့25နှစ်အဲ့ဒါအချိန်မဟုတ်ဘူးလား25နှစ်တို့84နှစ်တို့ဆိုအချိန်ကိုပြောတာအဲ့ဒီအချိန်မပါဘဲနဲ့ဘဝမဖြစ်ဘူးဝိရဒအသေးလေးမွေးလိုက်ရင်ဘဝမရှိဘူးဦးဝဲခောက်ခနဲ့သိတော့ဘဝမရှိတော့ပြီးသွားတယ်အချိန်အဲ့တော့ကောင်းလေးတွေကောင်းမလေးတွေကမင်းဘဝကိုတန်ဖိုးထားလားဆိုတာတန်ဖိုးထားတယ်ကိုယ့်ဘဝကိုမမြန်မနေဘူးလားမြန်လို့တယ်ဒါပြင်မင်းအချိန်ကိုမြန်လို့ဆိုတာလည်းမေးကြည့်လိုက်အချိန်ကိုတန်ဖိုးထားလားမေးကြည့်လိုက်အဲ့ဒါပြဿနာအဲ့ဒါမင်းတို့ကြက်ကြက်တရိရှာနေတော့အဲ့တော့ကောင်းပြီဘဝကိုတန်ဖိုးထားတယ်လို့ပြောတယ်အချိန်ဒါပြင်အဲ့ဒီအချိန်ဆိုတာကဟောအောင်ကင်းကတတ္တရာရွယ်တတိယရဲ့အရွယ်တောင်မကောက်သဒုက္ခတဲ့တောင်ရောက်နေဆိုတာမသိပါဘူးကိုဘောတော့ကြာပြစ္စမမရောက်အောင်မနေလို့မရဘူးအဲ့တော့ပထမအရွယ်ဒုတိယအရွယ်ဟော
အရွယ်စားပါတော့အချိန်ဘဝစားလည်းအချိန်အရွယ်စားလည်းအချိန်ဒါဖြင့်ဘဝကိုတန်ဖိုးထားတာအရွယ်ကိုတန်ဖိုးထားတာပြန်ပြီးတော့သိချာစဉ်းစားကြတဲ့ခါကျတော့ဘာလားတွေ့လဲဆိုတော့အချိန်ပဲလားတွေ့ဒါဖြင့်အချိန်စားမှမလဲဟောပြဿနာလက်ညှိုးထိုးပြတာကိုမရှိတာအချိန်ဆိုအခုဆိုပါတော့ဟောတစ်ချက်လားနှစ်ချက်လားခုဘယ်နှစ်ချက်ဒီကောင်လေးတွေပြောတာဘယ်နှစ်ချက်ဒီလိုနှစ်ချက်ပြောစားမှာအဲ့ဒီပြန်ပြောဝင်တဲ့တတိကိုမရှိကြတော့ဘူးလားခုဘယ်နှစ်ချက်ဒီလဲအဲ့ဒါလိုချင်တယ်တပြိုင်တည်းလားရှင်းစစ်နောက်ဆက်လားရှင်းစစ်နောက်ဆက်တို့ဒီပိုင်းနဲ့တို့ဆိုတာအချိန်မဟုတ်ဘူးလားမှန်ပါတယ်။အဲအချိန်ဆိုတာရှားမရဘူး။ဟောဘယ်မှာလဲ။ဟောဒီလိုအဖြစ်ပြက်တွေပုံမှာမူတည်ပြီးတော့မှအချိန်ဆိုတာပေါ်လာရတယ်ဆိုတာပြဿနာကြီးပေါ်လာပြန်တယ်။ထားတော့အဲ့ဒါဒသနာပိုင်းရောက်သွားပြီ။စိတ်ပြောလို့မကောင်းတော့ပြောချင်တာကအချိန်ဆိုတာကလောကကြီးမှာရှိကိုနေတယ်ဆိုတာယူတော့ဒီမှာပြောရလိမ့်မယ်။ဘဝစာရှိနေတယ်ဆိုတာအဓိမ္မာယ်ပြရလိမ့်မယ်။အရွယ်စာရှိနေတယ်ဆိုတာအဓိမ္မာယ်ပြရလိမ့်မယ်။အဲ့တော့ကိုယ့်အချိန်ကိုကိုယ်ဘယ်လောက်တန်ဖိုးထားလဲ။ဟော။မင်းအချိန်ကိုဘယ်လိုသုံးထားသလဲ။ငါကခန့်ငယ်ငယ်ကလက်တင်းခေါ်တာပေါ့။ဆက်ချောက်ဆက်ခွန်ဆက်ရှစ်ပေါ့။နိုင်ငံရေးပြည်နှံနေတက်ခဲ့ပြီ။ကာလ်မတ်စ်ပြင်းနဲ့ကွန်မြူနတီနဲ့ဆိုရှယ်လစ်ဝါရပြင်းနဲ့တက်ခဲ့ဘူးအခြေခံပြင်းနဲ့အဆင့်မြင့်ပြင်းနဲ့အဲ့ဒါကြီးတက်ခဲ့ဘူးအဲ့တက်ခဲ့ဦးတဲ့ထဲမှာတိတ်ပြီးတော့ငါရင်ထဲမှာစွဲသွားတဲ့ equation လို့ခေါ်တဲ့ညီမြချင်းကိန်းတန်လေးတစ်ခုဂူရက်ရှိရင်ထဲမှာစွဲနေတယ်တိတ်ကြိုက်ထားတယ်ဂူရက်ရှိလည်းကြိုက်ကြိုက်အဲ့ဒါဘာလဲဆိုတော့အင်္ဂလိပ်ဆိုရှင် nature plus labor power is equal to value တန်ဖိုးစာပါလေတန်ဖိုးစာဟာတဲ့တဘာဝအပေါင်းလှုပ်အားညီမြချင်းတန်ဖိုးတဲ့တဘာဝနဲ့လှုပ်အားနဲ့ပေါင်းလိုက်ချင်းဒီတန်ဖိုးပဲအဲ့တော့တန်ဖိုးစာတွေဆိုတာပြန်တွေ့တဲ့ခါကျတော့ဥပမာဆိုတော့အခုအောင်သိန်းစကားပြောနေတယ်လေးနဲ့ပြောနေတာလီထွက်လာအသက်ရှူနေလီဟူရှူနေလာကောင်းပြီအဲ့ဒီလီနဲ့စကားပြောတယ်လီနဲ့သက်ရှူတယ်ဒါပေမဲ့လို့အဲ့ဒီလီနဲ့ကဘာဝနဲ့လုပ်အားနဲ့ပေါင်းမှတန်ဖိုးလို့ပြောခဲ့တယ်နောက်ကတော့ပြောရဲစားလီဟာပိုက်ဆံပေးရတယ်အခုစကားပြောတယ်ဆိုလီကိုပိုက်ဆံပေးရတယ်မပေးရပါဘူးအသက်ရှူနေပေးရတယ်မပေးရပါဘူးဒါမဲ့အဲ့ဒီလေအလကားရနေတဲ့လေအဲ့ဒီဥစ္စာကိုတွားပြီးတော့မတကားဝါရှော့မှာတွားပြီးတော့လေထိုးတဲ့ခါကျတော့ပိုက်ဆံပေးရတယ်ခမရဗျာလေပဲအလကားရတဲ့ဥစ္စာလို့တွားပြောကြည့်ပါလားဟိုကပါရိုက်တယ်ဘာလဲဆိုသူကလုံအားပေါင်းထားတယ်ဟောလုံအားနဲ့ပေါင်းထားတယ်ပြောတမိုးရှိတယ်လေထဲမှာရှိတဲ့ရှင်ပါခေါ်ကြည့်အလကားရတာပိုက်ဆံဘယ်သူမှပေးကြမလို့လေထဲမှာရှင်းဟိုကန်းလားရှင်းသွားခေါ်ကြည့်ရတာပြန်ခေါ်ချက်ခေါ်လာရဲ့ဘာမှပေးကြမလို့ဆိုတော့အဲ့ဒါကိုလောက်စလုံးလုံးလိုက်တဲ့ခါကျတော့လောက်ဆုံးတရားကိုဘယ်လောက်အဲ့ဒီဥစ္စာကိုလောက်ဆုံးတရားကိုဘယ်လောက်ဆွဲရခါကျဘာပါသွားလဲဆိုတော့လောက်ဆုံးတရားကိုဥမာတရားပေးရမယ်ထား15ကျပ်ပေးရမယ်ထား50ပေးရမယ်ထားဘာကြောင့်တန်ဖိုးတက်သွားလဲဆိုတာကြာသူကခုနကပြောတယ်အလကားရခဲ့တဲ့ရှင်နဲ့လုတ်အားနဲ့ပေါင်းထားလုတ်အားဒီတန်ဖိုးကောင်းပြီအဲ့ဒီရှင်ကိုပဲဥပုပ်ကလေးလွှဲတော့ပိုးပြီးလုတ်အားဝယ်သွားတယ်တန်ဖိုးမြင်သွားတယ်အဲ့ဒီရှင်ကိုပဲဥပုပ်လုတ်ထားရင်မကားပဲနဲ့ကနုတ်ကလေးချလိုက်ရင်ပဲတန်ဖိုးတက်သွားတယ်နောက်တစ်ခါပြီးအဲ့ပုံမှာ
အိုးဘုံဘုံမှာကိညာယုတ်ကလေးတင်လိုက်မယ်အယုတ်ကလေးလည်းမလားတံမိုးတက်သွားပူသိကြီးသွားတယ်ဇိုးသိကြီးသွားတဲ့ခါကျတော့ပြောချင်တာကလုံအောင်ဝင်လေလေဝင်လေလေတံမိုးမြင့်လေအဲ့ဒါကြောင့်မလို့တဲ့ပြန်ပြောမယ်နော်သဘာဝအပေါင်းလုံအောင်ညီမြချင်းတံမိုးတဲ့အဲ့တော့အဲ့ဒီသဘာဝဆိုတာဒီအလကားရတာအဲ့ဒါဖြုတ်ချလိုက်တယ်ဖြုတ်ချလိုက်လို့ရှိရင်အလကားရတဲ့သိချနာတော့နော်အလကားရတဲ့ကိုလောင်းကပြောတဲ့သဘာဝကိုဖြုတ်ချလိုက်ရင်လုတ်အားသီလာရင်တံပိုးတယ်။ဒါကြောင့်မလို့လုတ်အားသီလာရင်တံပိုးဖြစ်တဲ့အတွက်ကြောင့်အဲ့လုတ်တံပိုးကိုလေလုတ်အလုတ်လုတ်တဲ့သူအလုတ်သမားကလည်းရလိုက်တယ်ဆိုတော့အဲ့ဒီညီမြချင်းကိန်းတန်းကြီးဟာကွန်မြူနတီတော်လိုက်ဖြစ်လာတာအဲ့ဒါပဲဗျာ။အဲ့ညီမြချင်းလေးတခုရောက်ဖြစ်လာတာပဲ။ဂိုင်းဒါပေမဲ့နောက်ကြတော့အောင်သိန်းကငယ်တုန်းကလည်းဒီတိုင်းပဲပေါ့ဒီတိုင်းမှဖတ်ခဲ့တာနောက်ကျတော့ဒစိမ့်စစ်စဉ်းစားတဲ့ခါကျတော့ဘာတွေ့လာလဲဆိုတော့ကွန်မြူနတီဝါဒအခုတဖြည်းဖြည်းဖြည်းနဲ့ကြာဆုံးတဲ့မှိန်တဲ့အပိုင်းကိုရောက်သွားတဲ့ဥစ္စာဘာလဲဆိုတော့အရင်ရှင်တို့ရဲ့သို့မဟုတ်ဒနာရှင်တို့ရဲ့သို့မဟုတ်ပညာရှင်တို့ရဲ့အုံနောက်ရဲ့လုံအားတန်ဖို့ကိုလျှော့တွက်တဲ့အတွေ့အကြုံကိုကြာဆုံးသွားတယ်လို့ဆုံးဖြတ်တယ်အဲ့ဒါမောင်ရင်တို့မယ်တို့ဆုံးဖြတ်တော့ဒါငါအစဉ်းစားတာပြောတာငါအဆုံးဖြတ်ကိုပြောတာကောင်းပြီတို့တွက်ကြကောင်းလေးကြီးကောင်းမလေးကြီးသတိစားနားဆောင်နော်ခုညပြောတဲ့ဥစ္စာနည်းနည်းလေးညစ်နေလာပြီညစ်နေလာတဲ့ခါမှာအတွေ့ရလေညစ်လာတဲ့ခါကျတော့နည်းနည်းလေးစဉ်းစားနားဆောင်မင်းတို့ဘဝကိုလည်းပြန်တွက်ကြည့်တာမင်းဘဝလေးကိုပြန်တွက်ကြည့်ငါဘဝလည်းပြန်တွက်ကြည့်တဲ့အကုန်လုံးပြန်တွက်ကြည့်မွေးတော့ဆိုတာဘာပါလဲသူအတူတူကြီးပဲရွှေလင်မန်းနဲ့အချင်းစင်မင်းမွေးတဲ့မင်းတို့ဆိုသူဝရီများမှာတဲရွေးဖွားလို့သကြမင်းနဲ့ကိုပြန်ရင်တို့တင်လဲပဲလူဒီပြင်အောက်မှာအုပ်ဖို့ကတော့နဲ့ဆနုံတော့မျိုးစုမြေပြင်နမ်းမှာကိုပြစ်ကြတဲ့ဘန်းစုံနဲ့မွေးထုတ်လိုက်သူတင်လဲပဲလူဟိုရင်းကြည့်ရင်ဘယ်သူမှနှခါအပူမပါလားလူခြေနှချောင်းနဲ့နှချောင်းကောင်းလေးရလေမာပြူဘယ်သူပဲဘယ်ဝါပဲလူတွေကဆွဲထုတ်လိုက်တဲ့လူတိုင်းပြည်နိုင်ငံတော်ကိုအုပ်ချုပ်သူဘယင်ကကြီးလဲကျုပ်လူလူအလုံးလူလူထားပါခမားလဲလူခမားတူမှာဖျားမထူပါအင်္ဂလိပ်ပိုလန်ဂျာမန်ရုရှားလူရှင်မင်းကြီးလဲခမားလူကျုပ်လူလူမွေးစေခါအလုံးအတူတူပြောချင်တာကအားလုံးအတူတူကြီးပဲမွေးတဲ့ခါတုန်းကဒါပြင်မယ်လို့ပြန်ပြောမယ်နော်တေချာသီးချနားထောင်မွေးစဉ်ကအားလုံးကြီးမှန်နေဒါပြင်မယ်လို့သတိရှားကြည့်အဲ့ဒီမွေးလာတဲ့အခါနေလို့ဒီနေ့ကြည့်အောင်မင်းကိုမင်းဘလောက်လုံအားသွင်းသွားလဲကိုရောကရှွန့်လို့ပဲအတူတူပဲအလကားပဲတန်းအောင်တယ်နှစ်တန်းအောင်တယ်သုံးတန်းအောင်တယ်လေးတန်းအောင်တယ်တက္ကသိုလ်ရောက်တဲ့ဘီအောင်တယ် BSC အောင်တယ်မဟာဝိဒ်အောင်တယ်ဘာကွာသွားလဲလူကားသွင်းတာကွာသွားတာမင်းကိုမင်းဘယ်လောက်လူကားသွင်းထားလဲမင်းကိုမင်းလူကားသွင်းသွင်းသလားတန်ဖိုးရှိတာသမောဒလေးပါဖောင်းသဟာရသဘဲလူလူအောင်ဝင်လေးလေးတံပိုးတက်လေစီလေမင်းကိုမင်းလုတ်အားသွင်းပါလုတ်အားမသွင်းသမျှကာလဘလုံးတော့မင်းတံပိုးမရှိဘူးဆိုသဘောပေါက်ပါလုတ်အားသွင်းလေလေတံပိုးရှိလေဆိုသဘောပေါက်ပါအဲ့တော့လူတယောက်မှမွေးလာတဲ့အခါမှာအရေးအကြီးဆုံးအချက်တစ်ခုပြောလိုက်တယ်အဲ့ဒါပါလဲဆိုလို့ရှိရင်လူလောကထဲမှာရောက်လာပြီအရေးအကြီးဆုံးကပါလဲဆိုရင်ဘဝမှာအရေးအကြီးဆုံးကနှစ်ချက်ပဲရှိတယ်တိချက်ကကျမ်းမာရေးနှိချက်ကပညာရေးခလေးမွေးလာလိုက်တဲ့ခါမှာမိခင်ဖြစ်တဲ့သူကကျမ်းမာရေးကူးဆိုင်ပြီးတယ်ခလေးလို့ဆိုရလားမဆိုဘူးလားနိုးအန်လားဝမ်းပျော့လားဝမ်းလျှော့လားဝမ်းသိမ့်လားဝမ်းမဲလားဟာညဆိုလို့ရှိရင်ခလေးထားပြီးတော့မအေးဖြစ်တဲ့တော့ကိုပူလားမပူလားစမ်းကြည့်ဟာသိပေါက်ကံပေါက်လားစမ်းကြည့်ဒါတွေအကုန်လုံးကြည့်ရတယ်အကုန်လုံးဖြူးဆိုင်ပြတယ်ဟောဆို
မွေးကလေးကကျမ်းမာကြီးကအရေးကြီးဆုံးဆိုတာမွေးကလေးကမကျမ်းမာပဲနဲ့မွေးလာလို့ရှိရင်ကိုလေးလက်ကလေးကနေကြည့်နေနေလို့ရှိရင်အဲ့ဒီဥစ္စာဘဝမှာကျမ်းမာကြီးမရှိလို့ရှိရင်အဲ့ဒီဥစ္စာဘဝမှာနိမ့်နာမှုကြီးတစ်ခုပဲစဉ်းစားကြည့်ရင်မွေးရစကားမတတ်တဲ့ဥစ္စာတွေမွေးရစကားမပြောတတ်တာတွေနားမကြားတာတွေဆောက်ရတာတွေဟာဒီအောင်တဲ့အဲဆောက်ရနားမကြားကြောင်းတွေပါတွေသွားဟောပြောခဲ့ပြီးတော့အဲ့ဒါတွေအကုန်လုံးတွေ့နေရတဲ့ခါကျတော့သိသေးမကောင်းရင်ကနေပြီးသူတို့အတိုက်ကအားတက်တယ်ကျမ်းမာနေတဲ့ကောင်တွေမင်းတို့ဒီကြောက်တော့အခုလာနေတဲ့ကောင်တွေမင်းတို့ငါပြောခြင်းတယ်အဲဆောက်နားမကြားကောင်တွေကဆောက်အားနေတဲ့ဥစ္စာတော့နားလည်းမကြားဥစ္စာဘာလို့ပါလဲစဉ်းစားကြည့်ပါလားမင်းတို့မင်းဆောက်အားနားမကြားနေရမင်းစားခဏလေးစဉ်းစားကြည့်လိုက်ခါဆောက်လဲဆောက်နေတဲ့အားလဲအားနေတဲ့နားလည်းမကြားဘူးနားမကြားရင်စကားမပြောနိုင်ဘူးအဲ့တော့သူတို့ဘာလို့လဲလမ်းအကြီးအနဲ့ပြောတဲ့ဥစ္စာအမှားအဲ့ဒီဥစ္စာနဲ့တော့အဲ့ဆွမ်းနာမကြခုနကပြောအပိဒံရံမကိုအတွက်ငါသွားဟောရတယ်မန္တလေးမှာငါအဲ့ကြောင်းခလေးတွေတွေ့နည်းနည်းပြောလိုက်အောင်ပါကွာငါကုဥစ္စာစကားရှိသွားရင်လည်းပြီးခံတော့အဲ့ဒီမှာစာသင်းတဲ့ခလေးမလေးတွေရဲ့တပည့်မလေးတွေပေါ့လေသူတို့အဲ့ဆွမ်းနာမကြကြောင်းမှာစာသင်းတယ်စာသင်းတော့အင်္ဂလိပ်စာသင်းတယ်သင်းနေစာရကြဘယ်လိုရေးလဲဆိုတော့ king ဆိုရေးထားတယ် king ပေါ့ရှင်မင်းပေါ့အဲ့တော့ဒီကြပြောစမ်းဆိုတဲ့ကဟိုကောင်ကသွားနာမကြပဲစကားမှမပြောတော့ပဲနဲ့အဲ့ကြခါကြဘာလို့လဲဆိုတော့သူကဘာလို့ပြောတယ်ဆိုသွားနာမကြကောင်ကရှင်မင်းအဲ့ဒီမှာ king ဆိုတာရှင်မင်းဆိုတာဘာလို့ပြောတယ်ဟာသူကအဲ့ဒါနဲ့ငါနောက် queen ဆိုတာမိဖုရားဆိုတာပြတဲ့ခါကြနေရွက်ပါတယ်နှောင်းပါတယ်ပေါ့သူကလုတ်ပြတယ်အဲ့ဒါနဲ့အောက်က prince ပေါ့မင်းသားပေါ့မင်းသားဆိုတဲ့ခါကြဘယ်လိုလုတ်ပြတယ်ဆိုတော့ဒီလိုလုတ်ကြတာဒီကနေရှင်မင်းပေါ့နောက်ကနေပါတပြတယ်မကိုက်ပုံစံပြရတယ်ပြီးတော့မှသူ့ဝင်းကလျှော့လာတယ်ပေါ့ king ပေါ့ဒါနဲ့နောက်က prince ပေါ့အဲ့ဒါနောက်ကျ princess ပေါ့မင်းသမီးဆိုတော့ကြွတယ်ခါကြနေရွက်ကန်ကြတယ်နှထောင်းပါတယ်ပေါ့သဘောကပြောရင်ကဒါမဲ့သူ့လူချင်းကတခွရွေနဲ့အမယ်လေးသူ့လူချင်းများစကားပြောနေလို့ချင်းလက်ဟန်ချင်းနေကြီးပဲတဝါဝါနဲ့ကြီးရကြတာကဲမင်းအဲ့ဒီဘောမျိုးပဲလို့ရောက်တယ်။ဟောမင်းတို့နဲ့သာလို့ရှိရင်တပန်းရှုံးမနေဘူးလားကဲ။ပြောကျင်တဲ့ဒီတွေကမွေးဖွားလာတဲ့ခါမှာအရေးကြီးဆုံးကကျမ်းမာကြီး။ကောင်းပြီ။ကျမ်းမာကြီးကောင်းလာပြီ။ကောင်းလာပြီတဲ့ခါကျဘာလဲဆိုတော့ပညာကြီး။တစ်သက်တာအတွက်ဘဝတာမှာစခန်းသွားဖို့လို့အတွက်ဒီကလေးပညာတတ်ဖို့လို့တဲ့ခါကျတော့ပညာသင်ပေးရတယ်။အဲ့ပညာသင်ပေးတဲ့ခါကျတော့ဘာလို့ပညာသင်ပေးလဲဆိုတော့ကုသတ္တတပ္ပတ္တအတွက်ကိုစားဖို့တောက်ဖို့ရှားခွေးစားတောက်နိုင်ဖို့လို့အတွက်ပညာသင်ပေးရတာဒါကြောင့်မလို့လူလောကမှာအရေးကြီးဆုံးကမွေးလာပြီဆိုရင်ဘဝမှာအရေးဆုံးကကျမ်းမာရေးနဲ့ပညာရေးအဲ့တော့မိသားစုတစ်ခုမှာသတိထားကြည့်ဒါပြောရင်တော့အမှုတွေတော့ရှုပ်ကုန်လုံးမှာမှားမှန်းရဲ့ကျမရည်နဲ့ပညာရည်ရဲ့မိသားစုတစုမှာအဲ့ဒီအိမ်တော်စုဦးစည်းကခလေးရဲ့ကျမရည်နဲ့ခလေးရဲ့ပညာရည်ကိုအရင်နှီးမြုပ်နှံရတယ်အဲ့ဒီအရင်နှီးမြုပ်နှံပြီဆိုလို့ရှိရင်အဲ့ဒီမိသားစုမှာအနာကအလားအလာသိကောင်းတဲ့မိသားစုလို့သတ်မှတ်ရတယ်အဲ့ဒီလိုပဲတိုင်းပြည်ပြည်မှာလည်းပဲအစိုးရကကျမ်းမာရေးနဲ့ပြည်သူရဲ့ကျမ်းမာရေးနဲ့ပညာရေးကိုဘယ်လောက်သုံးတယ်လဲသူ့ဘတ်ဂျက်ထဲကနေဘယ်လောက်သုံးထားတယ်အဲ့ဒါကြည့်အဲ့ဒါသိမသုံးလို့ရှိရင်အဲ့ဒီတိုင်းပြည်ကခွေးဖြစ်မဲ့တိုင်းပြည်လို့သာအောင်မိတာပညာရေးအတွက်ကိုအရင်းကြီးကိုမြုပ်နေတယ်တိုင်းပြည်ပြည်မှာနမူနာတစ်ခုပဲပြောလိုက်မယ်ပြောကောင်းလားမကောင်းလားလည်းမသိတော့ဘူးဟုတ်လားအမေရိကဆိုတာလူမျိုးစုံတိုင်းပြည်လူမျိုးစုံတိုင်းပြည်ဆိုတဲ့ခါကျတော့အမေရိကန်မှာရှိတဲ့လူမျိုးတွေအများကြီးပဲအဲ့ဒီမှာသူကတရားဇာတာလည်းတော်တော်ပေါ်တဲ့ခါကျတော့ဘာလုပ်တယ်လဲဆိုတော့သူကသူတို့တိုင်းပြည်လားလက်ခံတယ်ဒါမဲ့ပညာတက်ခဲ့ပြီးတာဖြစ်မှစလက်ခံတယ်ဟိုစတော့ကပြည်တော်စုစပြီးတော့အမေရိကန်ပြည်တော်စုစတီထောင်တော့ဒီပြည်တိုင်းပြည်လာ
ဒါလို့ရှိရင်ပညာတပိသားကောင်းတယ်လက်ခံတယ်။ဘာကြောင့်လဲဆိုတော့ပညာရေးအတွက်ကအရင်နည်းမစိုက်ထုတ်ခွင့်နဲ့ဘွဲရပြီးသားကောင်းဖို့သူကယူလိုက်တာ။ဟာအများထုတ်တာ။အဲ့တော့ဘာဆိုသူကပညာရေးကိုအရင်နည်းမစိုက်ထုတ်ခွင့်နဲ့ပညာတတ်တဲ့ကောင်ကသူ့စီရောက်လာတဲ့ခါကျသူကအလိုလိုနဲ့အများထွက်တယ်။တရုတ်ပြည်ကွန်မြူနစ်တိုက်ပြီးပြန်ပြီးထူထောင်တဲ့ခါကျတော့မော်စီတုံးတို့ချူရင်လန်းတို့လက်ထက်မှာကဘာလုံးမှာတရုတ်တရားအများကြီးရရောက်နေတာအဲ့ဒီကောင်တွေမှာပညာတတ်တဲ့ကောင်တွေပြန်ပြီးလက်ခံတယ်ဟာကိုတိုင်းပြည်မှာသွားပညာသင်တယ်သူ့ပိုက်ဆံမကုန်ဘူးသူ့စီပြန်ရောက်တယ်အဲ့ဒီနေ့တရုတ်ပြည်ကထောက်သွားတာအဲ့ဒီပညာတတ်တဲ့လူမများသမျှကာလပတ်လုံးအဲ့ဒီတိုင်းပြည်ဘယ်တော့မှမတိုးတက်ဘူးဗမာပြည်ကြီးမှာအဆင့်တန်းနူးလို့ဉာဏ်ဉာဏ်မှုတွေဖြစ်ပေါ်နေတာပြချသွားစဉ်းစားလိုက်ရင်ပညာရှိကနဲ့လို့သာပါတီတွေကွဲပြားအလွယ်လွယ်မှာမှာဖြစ်ပေါ်နေတာပညာပညာပညာမရှိလို့စိတ်နေမမြင်ညာတာဝန်းနေရယခုခေတ်ကြီးမှာတွေ့နေရတာကလေးတငယ်များမှာဘာစကားစပယ်ရာသတင်းစာချုပ်ပြီးဆေးပြားရေခဲကြောင်နဲ့မြည်ပဲလို့ဟာတကြော်ရောအော်ကားရောက်နေရရှာရသမဲအများကလေးများနဲ့အရောက်ရဲ့တင်ပြောခြင်းကပညာပညာပညာမရှိတော့ခုလိုဖြစ်ရတာတဲ့ဟာကောင်းလိုက်တယ်သချင်းနောက်ကြတော့မှအဲ့သချင်းကိုစမြန်ပတ်ပြီးတော့မိဘေးချောင်ကြပါဆိုတော့ဖြစ်လာမိဘေးနဲ့ပညာဘေးကဘယ်ဟာပိုရေးကြည့်ပြန်တွေ့ကြည့်ပေါ့တို့တိုင်းပြည်ကစိတ်ပြည့်စုံကောင်းပါပြည့်ပြည့်ဖို့ကောင်းပါလေဆိုပြီးတော့ပြည့်သွားလဲမရှိလဲတကယ်မှိတ်ချစ်နေရတယ်မျိုးချစ်စိတ်ကိုဇွချစ်နေရတယ်ကိုတိုင်းကိုပြီကိုဇွမှိတ်ပြီးရှင်းနေရတဲ့တိုင်းပြီတခါလေကြရလို့ရှင်ကိုတိုင်းကိုပြီကိုခနှောင်းနဲ့ပေါက်ပြီးရှင်တကယ်ပြောတာပါမင်းတို့ကလည်းစွတ်လက်ခုတ်တီးနေနေလားအဲ့ဒါကြောင့်ငါဟင်္ဒရာမှာမိအပိတ်ခံခဲ့ရသည်မိကိုဟောနေတော့ကိုပိတ်ပြစ်တာငါပြောတာလဲတခြားမှုပါဘူးပြောတဲ့အကြောင်းအရာဒီငါဖေရသခင်ကြီးမောင်ခေါ်တာအထုပ်ပတ်တီတွေလဲပါပါတယ်အဲသခင်ကြီးမောင်သခင်ဘတ်သောဆိုတာမင်းတို့ကြားဘူးလေသခင်ဘတ်သောကငါအကူတော်သေးတယ်ဗမာပြည်မှာသခင်ဆွဲစကလုံးကိုစထွင်တာသူပြငါအကူတောင်ရင်းကြီးကမြို့သလင်းဆိုတာရှိတယ်အဲ့ဒီသူပဲသူကစထွင်တာငါလည်းပဲတခါပဲတွေ့လိုက်ဘူးပါလေငါတက်ကတူပြရကျောင်းသားတော့ငါဖေကအဲ့တော့ပါလီမန်အမတ်ပမညာတပေါ့ကွာအဲ့အမတ်ဖြစ်နေတော့ပါလီမန်လာရင်ကလေမင်းနဲ့မင်းအကိုဘတ်တောင်းနဲ့သွားတွေ့ဦးနဲ့သူကဘတ်တောင်းပဲခေါ်တယ်သွားတွေ့ဦးနဲ့မင်းတို့ညီကိုကြီးလည်းမတွေ့အောင်သူသွားတော့တခါပဲတွေ့လိုက်ဘူးပါလေသခင်ဘတ်တောင်းဆိုတာဘာကြောင့်သခင်ဘတ်တောင်းခေါ်လဲသိလားသခင်ဆိုတာဘာကြောင့်လို့လဲသိလားအဲ့တော့ကအင်္ဂလိပ်ကိုသခင်ခေါ်နေတာသခင်ကျွန်တော်မျိုးဟုတ်ကဲ့ခြိခိုးပြီးတော့စကားပြောတာအဲ့လိုဖြစ်နေတဲ့ခါကျတော့သခင်ဘတ်တော်ကအဲ့မှာအဲ့သခင်ခေါ်နေရတာယူသူကသိအမြင်ကတ်တယ်အဲ့တော့ဘာကြောင့်သခင်ခေါ်มาလဲပေါ့သခင်ဆိုတာဘာလဲအဲ့တော့ကကျုံဆဲစကလုံးမသုံးဘူးအစီကံနဲ့ public servant ပေါ့ကွာဟုတ်လားအဲ့တော့အစီကံဆိုသခင်ဆိုတာပိုက်ဆံပေးတယ်သူအစီကံဆိုတာပိုက်ဆံပေးလို့လုပ်ရတယ်သူအစီကံအဲ့တော့ငါတို့ကအခွန်လေးအခွန်တော့အထုပ်တွေပေးနေရတယ်အခုအခွန်အထုပ်တွေတော့အကုန်လုံးပေးနေရတာပဲမဟုတ်လားမင်းတို့အခွန်မပေးရောက်လားဟုတ်လားပေးရတာပေါ့မော်တော်ကားသွားတာလားမော်တော်ကားသွားဟုတ်ပါဘူးလား၄၀၅၀ဘယ်ရောက်သွားမှလဲမသိဘူးအဲ့ဒီပိုက်ဆံလေးဟုတ်လားအကုန်လုံးဘယ်လမ်းပေါင်းလဲအခွန်ခေါ်ရလဲအခွန်ဒီရလဲခွန်တို့ပဲအကုန်ခွန်ပေးနေရတာအဲ့တော့ပိုက်ဆံပေးတဲ့ပေးပြီးခိုင်းနေတာအဲ့ပိုက်ဆံပေးခိုင်းတဲ့သူကသခင်ပိုက်ဆံပေးလို့လုပ်တယ်လို့ဘယင်ကန်းလဲဆိုပြတာချောင်းအစေကံသူဒီမနေနဲ့ငါပြောနေဆိုသခင်မသားကိုပြောနေတာငါကုခစ်ကိုပြောနေတာမဟုတ်အိတ်ခစ်ကိုပြောနေတာအဲ့တော့သခင်မသားဒါကြောင့်မို့အောင်သိန်းအဲ့ခုနကအောင်သိန်းတို့ရဲ့အကူဖြစ်တဲ့သခင်မသားကသူ့ကိုသူသခင်မသားဆိုတော့ရေးတာအဲ့ဒီမှာစပြီးသခင်ဆိုတာတွင်ခဲ့တာသခင်မသားဖြစ်လာခဲ့တာနောက်ပြီးတော့ကြာတော့မှတခါလဲဘာဖြစ်သွားလဲဆိုတော့ဟိုးဝိုင်းပြီးညီလာမှာအကိုလို့ရှိခိုးနေရရှိခိုးနေရတဲ့ဆိုတော့ဖြတ်ပြင်မယ်။ဘာမှယတနာသုံးပါဆရာမိဘမှအနန္တအနန္တဘာမှဘယ်သူမှရှိခိုးစရာမလို့
ရှိခိုးနေတယ်မလို့အဲ့မှာဟိုဆရာကြီးဆရာကြီးတွေပါတယ်ပြောရင်ဘယ်လိုပြောလဲဆိုတော့ကောင်းပြီကျိုးသေးသွားနဲ့လက်ကိုနောက်မပြင်းနဲ့ရှေ့လက်ပိုက်ပြီးလို့ပြောဟုတ်ကဲ့ဆရာကြီးဟုတ်ကဲ့ဆရာမပြောဒါပြထားရတယ်ရှိမခိုးရဒါထိုင်တော့ငါအဲ့ခင်းသရမှာပြောလိုက်ပြီဆိုတော့ငါသွားအစွန်းကထွက်လိုက်ပြီအဲ့တော့ကျွတ်တော့အဲ့လောက်ချီအောင်လုခဲ့တာလို့သခင်ဘာတောင်းလို့မလို့ WMB တို့ကလုခဲ့တာအခုလွတ်လပ်ရေးလာပြီးတော့အနှစ်နဲ့ဆယ်လောက်ရှိမှလူမြင်ရှိခိုးနေကြတယ်အဲ့ဒီမှာမိပိတ်တော့တာပါဗျာခိုးရပိတ်ရောမလားမသိကြောက်နေပြောခြင်းနဲ့ဒီဘယ်ကကောင်းလေးတွေကောင်းမလေးပြောကြမင်းတို့သခင်စိတ်မွေးပါကျွန်စိတ်မမွေးနဲ့သေချာနားထောင်တော့ဒီစကားအရေးကြီးတယ်နော်သခင်စိတ်မွေးပါကျွန်စိတ်မမွေးနဲ့ကျွန်ဆိုတာသူများခိုင်းတာလို့ခေါ်တာသခင်ဆိုတာကိုယ့်ကိုယ်ကိုခိုင်းတာစာကြည့်တဲ့ကိစ္စကိုမိဘခိုင်းမှမလုပ်ပါနဲ့ဆရာသမားခိုင်းမှမလုပ်ပါနဲ့ကိုယ့်ဘာသာကိုခိုင်းပါအဲ့ကိုယ့်ဘာသာကိုခိုင်းမယ်မနေ့ကို9နာရီမှအိယာထအောင်သင်ထကိုယ့်ကိုယ်ကိုခိုင်းလိုက်ပါအဲ့ဒါသခင်စိတ်သူများခိုင်းမဲ့လူတော်သည်ကျွန်စိတ်ကျွန်စိတ်မမွေးနဲ့သခင်စိတ်မွေးရတယ်ငယ်ငယ်မှာကိုယ့်ကိုယ်ကိုခိုင်းရတယ်ငယ်ငယ်မှာကိုယ့်ကိုယ်ကိုမခိုင်းရင်ကြီးရင်သူများခိုင်းတဲ့ခါရတယ်အဲ့ဒါမင်းတို့မှတ်ထားပါအဲ့ဒါသဘောပေါက်ပါအဲ့ဒါကိုငါပြောရင်လက်ခုပ်တင်ကြည့်မနေနဲ့ကြည့်ရမှာဒါတကယ်ပြောတာကိုရောဟာပြန်ပြောတော့မယ်သဘောဝအပေါင်းလှုပ်အားညီမရင်တံမှုတဘောဝါဒီအလကားရတယ်မင်းမွေးလာတယ်ဆိုတာလကားရတာခေါင်းကပြောတဲ့အတိုင်းပေါ့အဲ့ဒီခေတ်မှာမင်းလှုပ်အားသွင်းမှာမင်းကိုမင်းဘလောက်လှုပ်အားသွင်းလဲလှုပ်အားသွင်းလဲလीမင်းတန်ဖို့ရှိလीလीမင်းကိုမင်းလှုပ်အားဒီငါဟာခုမင်းတို့ဖိတ်တဲ့အတွက်ကြောင့်မလို့ငါစာရေးဆရာပေါ့ဥအောင်သိင်းဖြစ်နေရောက်လာတယ်နုနုကြီးရောက်လာတယ်ဟုတ်လားခေါင်းကဟိုကောင်မတွေ့ရဲ့ငါမသာချူဒီကောင်ပါဇာရမင်းမောင်သားချိုးသူ့ကိုသူလားသူ့ကိုသူလောကသွင်းလာခဲ့တာဒါကြောင့်မင်းတို့ဖိတ်ပြီးတော့ငါ့ကိုနားထောင်နေရတာသူတို့ကိုလည်းနားထောင်နေရဘာလို့လောကသွင်းထားတယ်အဲ့လောကဝင်လေလေတံမိုးရှိလေအဲ့တော့မင်းတို့သတိထားဖို့ကလောကသွင်းရတယ်အဲ့လောကသွင်းတဲ့အခါမှာဘာဟုသွင်းရလဲဆိုတော့အချိန်အချိန်ကရက်ကိုမနေတာအခုစကားပြောနေအချိန်ကအချိန်ကရက်ကိုမနေတာရက်ကိုမနေတဲ့ခါကျတော့အဲ့ဒီအချိန်ထဲမှာမင်းပြန်စဉ်းစားကြည့်အချိန်ဆိုတာတန်ဖိုးရှိသလားမရှိဘူးလားပြောလေမင်းတို့ဟာမင်းစုမပြောနဲ့တော့သုံးမှတန်ဖိုးရှိတာတော့မသုံးရင်တန်ဖိုးမရှိဘူးမင်းအချိန်ကိုမင်းဘယ်လိုသုံးသလဲမင်းအပြတ်အတွက်ကြီးအချိန်ဟာတံမိုးရှိတယ်ဆိုတော့အချိန်တံမိုးရှိတယ်ဆိုတော့လူတိုင်းစွပြောကြတာဒါပေမဲ့မင်းဘယ်လိုသုံးမလဲဆိုတော့ပုံမှန်မူတည်တာအချိန်ကသူ့ဘာသူတံမိုးမရှိဘူးသုံးတဲ့ပုံမှန်တံမိုးရှိတာအဲ့ဒါလေးပြန်တွေ့ကြည့်တော့ခုငါပြောတဲ့ဥစ္စာတွေကစဉ်းစားကြရတယ်များတယ်နော်ဟိုကိုယ့်ဘာကိုပြန်တွေ့ဖို့ဒီအများကြီးပါတယ်နော်သတိထားနော်ငါအဲ့ဒီဟာမျိုးလေးကနည်းနည်းငါပြောတဲ့အချိန်မှာပါပါသွားလိမ့်ရှိတယ်အဲ့ဒီဥစ္စာကိုရမ်းပြီးတော့စွမပြောနဲ့မင်းတို့ဘာသာမင်းတို့ပြန်စဉ်းစားဖို့မင်းတို့ကိုစဉ်းအခုငါပြောမဲ့ဒီနေ့ညတညာလို့ပြောမဲ့ငါအခုပြောမဲ့စကားတွေဟာအကုန်လုံးငါမင်းတို့ကိုပို့ချနေတာမဟုတ်မင်းတို့ကိုစဉ်းစားဖို့ပြောမာရည်ကြီးပဲအဲ့ဒါတွေပဲငါပြောလို့ရှိတယ်အချိန်တန်မိုးရှိသလားအာရှိတယ်ငါစွမပြောနဲ့ဘာတန်မိုးရှိတယ်ကဲမင်းဘီလေးခုံမှာဘီလေးထိုးတယ်ဒုမဂိမ်းဆော့တယ်ဒုမအရက်တော့တယ်အဲကဲအဲ့ဒီဟာတံပိုးလားအချိန်ကတော့ဂုံးနေတာပဲဘယ်ဟာတံပိုးရှိဆုံးဟောမင်းကိုမင်းကိုအဲ့ဒီအချိန်ထဲမှာလှုပ်အားသွင်းနေနေရင်တံပိုးရှိတယ်အဲ့ဒီလှုပ်အားသွင်းတဲ့ဥစ္စာတံပိုးပဲမင်းကိုမင်းဘယ်လိုသုံးမလဲထပ်ပြောလိုက်မယ်နောက်တစ်ခုသတိထားနော်စဉ်းစားနားထောင်နော်ဟုတ်ဦးဇင်းတို့အားလုံးတပည့်တော်ကြောက်ပါလေ။ဂျန်တဲ့လူကြီးတွေလည်းပဲကျွန်တော်တကယ်ယူသေးပါလေ။ဒါပေမဲ့ကလေးတွေကိုကျွန်တော်ပြောနေတာပါ။ကလေးတွေကိုပြောနေတဲ့ဥစ္စာဘေးကနေပြီးတော့ဒါရောက်လိလာသူအဖြစ်နဲ့ကိုယ့်ကိုယ်ကိုသဘောထားကြပါ။အ
哦，昂顶下，克里里有表那嘛，都打都都没有表那个，表那个吧，那是怎么弄的？那上马路见到张满进来，见到克里里有表嘛？高米，高里里高马里，没那位真的家伙，那是干了，身上不是了，身上没有啥，那真的高米，那把的那钱呢？今年钱呢？为了中国这个事，变身上不是了。我是干没呢？我是干啥？第，你都阿达达没了嘛？第，你手比多的，你啥干手比多的？别身上不是啦？我讲啊，白六七个呢，金少呢啦，皮列土呢啦，菜刀呢啦，黑烟呢啦，什么东西？那个人呢？黑啦瓦啦六呢啦，别身上不是啦？朱立哈呢？古阿德古德加木塔的，他们阿青木加木塔搞我们的。阿在出来是，阿原出来呀，阿青你，阿你没占卜他搞嘛对啦，没阿青我没占卜他路线好了，我大家不能我表里是啊，是吧？我搞嘛里的，我这个都嘛了，我没的是吧？要我们，一直在看搞我嘛，下来后这马路的，几度越野不？一两百越野，白路还没有越野么来的，没得看着了，我走路特别吧的。我来比我，一不好了，好多拉线没好了，好多拉线说好多连下不，哎呀，真佩服的。哎着了，你一两百元都吸引了，得钱了。哎你搞哈，你有 proposal 的 proposal 啥？不来搞，你在哪边来搞不？哎你搞没好了，把他妈的你他欺负啊，得钱，都阿拉钱我们都弄来耍欺负，阿拉钱说没。江镇的人要江镇的人不好找不，江二来谁家都都欧山口了不，都古板亲戚找的，哎你都亲公古板亲公，白楼都能说的，哎那都也是爱白楼，别来抽的啦，跟错的啦，都不也当的啦，都不配爱的啦，都不两相的啦，结婚的啦，阿是哎那有钱的，哎那有钱来钱都是爱包拉来买，但不需要都吃的啦，说钱的，的确，你吃干了。没哭都娘的来耍机了，都没哭的是最娘的流行，一个毛头嘛没哭的是最娘的流行，都啊真单起比那的为你给啥么辛苦了，哎你没好流行了，没哭都娘的不是最最厉害的得，哎好多拉线包，好多连下包的，哎连下你看真别个不，这个都怕了我讲，哎这表现呢，别比可能个表现，没。阿拉亲我为了独立起来，那个克里里亚胡跟错的，哎呀，都好几天呢，跟错的，这讲好的，这个开眼露面了，明明露脸露心，我把都好几天的，开不嘛，我这个地方骗你啦，哎呦，表现那个，没有过亲我过为了独立来说，真的嘛，我是干了，别比孙老五子啦，哎呀，这里差。古表呢？啥的呀？啥比好表不么好糊弄？啥比好表为啥的？啥比好表为不？他们么好糊？没有这里个这个这里差不了表呢。六年的这里差不了表呢。好像来说，六年的呀，那妈他们的这么表糊啊？因为嘛，啥比好表为啥？一打啥比叫呢 ？S C 都，哎哪里边的啊表给他？一打自然的表给他。一路嘞，那里边沙皮乌巴伊沙皮多的，可能俺胡拍到的沙皮卢江没拿着，俺就看见了嘛。俺古地里还没得表了，白家嘛沙表了，表在这都这一步是，白家一个是啥，俺表在要嘛。他过啊，七十七八个，可能啊，一个你不，哎，比嘞比家了，哈，这看那个，别在那包皮了包说，叫你啊，够回家，没弄马扎布啊，对。看嘛，刚那五岁，把他妈都背下来讲，老什么背下来也是看，奶奶看点刚那时候，把他妈都打回来也是看，老什么回来讲，挨着挨着皮皮多的看见，叫你也背下来个，可怜的，叫背你，叫背你的看见了啊，这一看见，哎，叫背的新疆么呀，啊，不老说叫那背下来，也是人家困难。皮亚巴皮亚困了，哎呦哈！看皮亚的小姨呢，啊，这边没事，屋里呢，可怜的这阿姨嘛，我说，
ဲ့ဒီမှာမျိုးဆက်တွေတိုးတက်ရေးဖို့ဆိုငါအဲ့ဒီမှာရေးတာဘာလို့ဆိုဒီစာပေတာဝင်နေဘာတွေရှားတွေဝိပန်ရေးနေဘာတွေခင်ဗျာအကြောင်းနေဘာတွေသဘောတရားတွေဘာအဓိပ္ပာယ်ရှိတယ်လို့ငါခလေးတွေတည်းငါမရေးတော့ဘူးလားအောင်သိမေတ္တာဝင်ကြည်ရဲ့လားဆိုတော့ကိုယ့်ကိုယ်ပြန်မေးပြီးတော့ငါရေးခဲ့တာအဲ့ဒီမှာမျိုးဆက်တွေတိုးတက်ရေးဖို့ဆိုတော့မင်းတို့ကူတွေ့နေတဲ့စာအုပ်ကအဲ့ဒီမှာစရေးခဲ့တာ1988မှာစရေးခဲ့တာလုံးနဲ့လုံးမှာငါဒါရေးမှဖြစ်မှာပါဆိုတော့အဲ့ဒီမှာရေးခဲ့တာအဲ့တော့ရေးခဲ့တာတောင်းမှတခါလေးကြငါခရက်တက်လှုပ်တာခံရတယ်ထားရတော့ဘာဒါတွေမပြောတော့ပါဘူးပြောရင်ရှိတ်စိတ်ခွာပြုတ်သွားလိမ့်မယ်ထားပါတော့ခုနကပြောချင်တာမင်းတို့ဘဝဆိုတာဟာမွေးခြင်းနဲ့သေခြင်းဇာကာလအဲ့ဒါမှတ်ထားအဲ့ဇာကာလဆိုတာအချိန်အဲ့ဒီအချိန်ကိုတန်ဖိုးရှိအောင်တွန်းရတယ်တန်ဖိုးမရှိရင်အချိန်ကိုအချိန်ဆိုတာဒီတိုင်းသွားရတာအဲ့ဒီအချိန်ကိုဘယ်လိုသုံးသလဲတန်ဖိုးရှိအောင်သွားတယ်တန်ဖိုးရှိအောင်ဘယ်လိုသုံးသလဲမိကိုမိကိုနကပြောသဘာဝအပေါက်လှုပ်အားအဲ့ဒါလှုပ်အားမြန်မာဆိုရင်လှုပ်အားမြန်မာဝင်လေလေတန်ဖိုးရှိလေကောင်းပြီတို့ဆက်ကြည့်အောင်လို့တရိစ္ဆာန်နဲ့လူရှိတယ်တရိစ္ဆာန်နဲ့လူရှိတဲ့အခါမှာဘာကွာလဲတရိစ္ဆာန်နဲ့လူကြည့်လိုက်တဲ့အခါကျတော့ဘာတွေကွာလဲဆိုတာပြန်တွက်လိုက်တဲ့အခါတရိစ္ဆာန်လည်းတတ်တော်ပါလေတို့လည်းတတ်တော်ပါလေအကုန်လုံးဒီတတ်တော်တွေကြီးပဲဒါပြင်တရိစ္ဆာန်နဲ့လူဘာကွာလဲဆိုရင်ကြည့်လိုက်တဲ့အခါကျတော့အချက်သုံးချက်ပဲတွေ့တယ်တိချက်ကလူကတရိစ္ဆာန်တဲ့သားတဲ့ဥစ္စာအချက်သုံးချက်ပဲရှိတယ်မှာတိချက်ကကျိုးကျောင်းပညာရှိခြင်းနှစ်ချက်ကကိုကျင့်တရားရှိခြင်းသုံးချက်ကအလှအပကိုတန်ဖိုးထားခြင်းမြတ်နိုးရခြင်းမှတ်မိလားပြန်ပြောမယ်နော်တိချက်ကကျိုးကျောင်းပညာကြီးခြင်းနှစ်ချက်ကကိုကျင့်တရားရှိခြင်းသုံးချက်ကအလှပကိုတံပိုးထားရခြင်းမြန်နိုးရခြင်းလေပြန်ပြောမယ်တိချက်ပါလို့ကျိုးကျောင်းပညာရှိခြင်းကျိုးကျောင်းပညာရှိခြင်းနှစ်ချက်ကိုကျင့်တရားရှိခြင်းသုံးချက်ကအလှပကိုတံပိုးထားရခြင်းအဲ့ဒီဥစ္စာသုံးမျိုးသာလေကျန်တဲ့ဥစ္စာမှာတိရစ္ဆာန်တွေကတောင်မိုးတာသေးတယ်မင်းဥပမာဆိုတော့အပြည့်အစံနဲ့မင်းမြင်းတော့ပြီးနေတာဟောတရိစ္ဆာန်ကသားတယ်မင်းရေဘလောက်ကူးနိုင်လဲငါမမိဘူးဟုတ်လားပြတ်တွက်ကြည့်လိမ့်မယ်ဟုတ်လားခွေးလောက်အနားကမကောင်းဘူးဒါဥပမာစစ်တဲ့ကတူမှာငါနေတော့ကအဲ့ခွေးနဲ့ပါစစ်ခွေးလေးကြီးရေးမှာငါဘူချင်းမအောင်ဆိုငါစားအောင်ထက်လဲရေးဘူးပါတဲ့တွေ့ခဲ့ဘူးလေသူနဲ့ပြောတဲ့ခါကျသူကဒီစစ်ခွေးလေးကြီးရေးမှာအဲ့ဒါလေးလည်းနည်းနည်းတော့ဆက်ပြောလိုက်အောင်ပါပြောကြရလဲကောင်းလို့ပါသဘောလဲကြတယ်ကြိုက်တယ်ပါဒီမိုင်းနေပါတယ်ရှာတယ်ဒီမှာလည်းကျွန်တော်မိုင်းပြုတ်ထားတယ်တဲ့မိုင်းပြုတ်ထားတဲ့နေရာတွေကိုပြမယ်ခွေးထုတ်လာပြီးတော့ပြတယ်ကျွန်တော်6လုံးပြုတ်ထားတယ်ကျွန်တော်အရှာခိုက်ပြမယ်တဲ့ဟာအမီဒီယန်နဲ့အက်ဇီရှင်ခွေးကြီးဖက်လာပြီးတော့မိုင်းရှုပ်တယ်ဆိုတော့မိုင်းပြုတ်ထားတဲ့နေရာတော့ဟောက်မိုင်းရဲ့ရှိနာလေးမှာလက်ကလေးနဲ့နမ်းပြီးတော့မိုင်းရှိနာလေးမှာလက်သေးနဲ့ချစ်သွားတယ်မိုင်းပေါ်မရှိဘူးပေါက်တတ်တယ်ဆိုတော့သူကသိတယ်ဗျာထရင်လောက်တာ600လဲပြီးလဲပြီးတော့ခွေးကဒီတိုင်းထိုင်နေသူကိစ္စပြီးပြောခွေးကိစ္စပြီးလူကိစ္စဆက်လို့ပေါ့လေသူကအဲ့ပုံမျိုးအဲ့တိုင်းနေတာအဲ့ကြတော့ဟိုခွေးစားတဲ့ဘစ်ကစ်ကလေးတွေရှိတယ်အဲ့ဒါလေးပါတွေကြွေးခွေးနဲ့သူတို့နဲ့သိရှင်းနေတယ်အဲ့စစ်ခွေးလေးကြီးရဒီလိုအဲ့ဒါလဲနည်းနည်းပြောလိုက်အောင်ပဲဘာစိတ်ဝင်စားဖို့ကောင်းပြပါဥပမာစစ်သက်ဆိုတော့ဥပမာဒီဘက်ကမင်းတို့ဘက်ကကလေးချက်ညောက်ရှိတယ်ငါလက်ကျစ်ပြီးတယ်တနေ့တက်တခွေမှုဒုမှုတဆုမှုတဆိတ်မှုငါဆွဲပေးလိုက်တယ်ရတယ်ခွေးကအဲ့လိုဆွဲလို့မရဘူးသူကတယောက်လေးရသူ့သခင်နဲ့သူမှအကုန်သိတာသူကအဲ့လိုသွားတာအဲ့တော့ဥပမာဆိုရပါတော့ဒီစစ်ခွေးနဲ့သူနဲ့သူ့ခွေးနဲ့သူနဲ့တခါလေးရပကံနဲ့အတူစားနေတာအဲ့လောက်ချစ်တယ်သူတို့ဒါကြောင့်မလို့သိချစ်တယ်ဟုတ်သခင်ကခွေးကလည်းချစ်တယ်သခင်ကလည်းချစ်တယ်ချစ်တဲ့ခါကျသိတ်လိမ်ပါလားသိတ်လိမ်ပါလားတော့တိတ်လိုက်ချစ်တယ်သူတို့ဒါကြောင့်မလို့ဟိုစစ်တပ်ထဲမှာမြည်တယ်ဆိုတော့စစ်သားတွေဟိုမှာတိုက်ပွဲတွေမှာကြတဲ့ခါကျခွေးရဟိုဘက်ကပြစ်လိုက်တယ်သနတ်လီပါတွေဘာပြုလာလို့ရှိရင်ဒီဘက်ကရဲဘော်တွေလည်းသေရပေါ့ဗျာသေတဲ့သေမှာအဲဒီသူတို့လေးကြီးထားတဲ့ခွေးတကောင်ကဟိုဘက်ကပြစ်တယ်သနတ်လီပါတွေမှန်လို့သေသွားလို့ရှိရင်အဲ့ဒီစစ်သားကကြီးကြီးကိုရောတာ
အဲ့တော့ကျန်တဲ့ကောင်ကခွေးသားသူခွေးသေးတာကြောင့်ငူးနေတို့စစ်သားတွေကြီးလှဲ့တော့မကြည့်ဘူးတော့အဲ့လိုဖြစ်တယ်ဒါတကယ်အဖြစ်ပြည်တည်နော်ဟုတ်မဟုတ်တယ်သူ့ဟာသူစစ်သားတွေသိလीဒါသူသားမောင်ဘူးနဲ့စစ်သားတွေကစစ်သားပေါ်သူသားမောင်ဘူးပဲတဲ့အဲ့ခွေးကြသူသားလို့ဖြစ်လာအဲ့ဒါနဲ့ငါမေးကြီးတယ်ဟာမေးရဘူးချင်းမအောင်လို့ခမရအဲ့ဒီခွေးကြီးဟာလို့ခမရကြည့်ရစားအဲ့ဒီရှင်းနေယူတယ်လို့အဲ့ဒီရှင်းနေယူဆိုခမရတို့ဗမာခွေးတွေကိုကျင့်လို့မရဘူးလားဆိုတော့ဟာဟဲ့မာခွေးတွေက very intelligent တော့တိတ်ညာကောင်းတာတဲ့သင်လုံးတိတ်ရွယ်တယ်တဲ့ဒါပေမဲ့ခင်ဗျားတို့မတုံ့ဘူးလားဆိုတော့ဟာခင်ဗျားဥောင်းသိမပြောနိုင်ရတဲ့ခင်ဗျားအဲ့လိုဗမာခွေးကဗမာစောက်ကြည့်နိုင်မယ်တဲ့ဘာလဲဆိုတော့အကုန်လုံးသိတယ်ဒါပေမဲ့စိတ်ကူးမပေါ့ရင်မလုပ်ဘူးဗျာအဲ့တော့ဘုလို့ဘာကြောင့်လဲဆိုတော့မှုဘူးပြကျွတ်သွားတဲ့ခွေးကိုနှိမ့်ကြစွာဆက်ဆံနေခွေးကလေးမှနေပေါ့ဗျာလေလူစားပြစားကြတဲ့ဥစ္စာကြီးဒါပဲလေဟဲ့ခွေးလူနာမလာနဲ့ဆိုတော့နှိမ့်ချဆက်ဆံတာခွေးရဲ့ mentality ပေါ့ခွေးရဲ့စိတ်ကြကနှိမ့်ကြသွားတယ်တဲ့နှိမ့်ကြသွားတဲ့ခါကျတော့ခုနကပြောစိတ်ကူးမပေါ့ရင်မလုပ်ဘူးပြကျွတ်သွားစိတ်ပြီးပြင်သွားတာတဲ့စိတ်ကူးမပေါ့တာတွေပေါ့တာအမိန်ပြီးလို့ရတာအဲ့လိုလို့ထားမဆိုအင်းသိရှိနေရှိတယ်တဲ့ဗမာခွေးရမရှိဘူးတော့ဒါဖြင့်ဘုချင်းမအောင်လို့ဒါဖြင့်ဗမာခွေးတွေကိုစိတ်ရမြင်လောက်ဆိုဟာသူတို့ကိုမြင်အောင်ဆက်ဆံရွာမှာပေါ့တဲ့လူကဓာတ်လူယူထားရတယ်တဲ့ဒါဖြင့်အဲ့လိုဓာတ်လူယူတာဟာဥောင်းနဲ့လွယ်လိုက်လေခမားနဲ့ကျုပ်နဲ့တယောက်တည်းလုပ်နေလို့ရတာမဟုတ်ဘူးရတယ်ကျုပ်တို့တစ်မျိုးသားလုံးကအဲ့ဒါတောင်မှခွေးစိတ်မျိုးစက်ကိုခွေးစိတ်မျိုးစက်ကို20လောက်လုပ်တဲ့ခါကျမှစိတ်ရမြင်လာတာဆိုတော့အဲ့ဒီတည်းကသဘောပေါက်တယ်ဆိုတော့ဘာသဘောပေါက်လဲဆိုတော့လူငယ်တွေကိုအစ်စ်မြင့်ပြီမဆက်ဆံရကလာပတ်လို့ဘယ်တော့မှတိုက်ပြီးမမြင်ဘူးဆိုတော့သဘောပေါက်တယ်အဲ့ဒီခုနကပြောတဲ့စိတ်ကူးမပေါက်ရင်မလုပ်ဘူးဆိုတော့ဗမာခွေးလိုလိုဖြစ်နေမှာပဲဒါကြောင့်အောင်းသိဒီနေ့ပြောတဲ့ဥစ္စာလူငယ်တွေဥစားပေးပြီးပေါ့နော်အဲ့ဒါကြောင့်ပြောတယ်တိုက်ပြီးမြင်ရင်လူငယ်တွေဥစားပေးအဲ့တော့ခုနကပြောမှာကျမ်းမာရေးပညာရေးအဲ့တော့မျိုးတစ်မျိုးမှာကြည့်လိုက်လို့ရှိရင်အဲ့ဒီမျိုးမှာရှိတဲ့အကြီးကဲလူကြီးတွေပေါ့မာယာကရာယာကဘာညာကာယိခဝေးတွေပေါ့လေထားလိုက်ပါလားသူတို့တွေဟာအဲ့ဒီမျိုးနေကျမ်းမာရေးအတွက်ဘလောက်လုပ်ပေးသလဲပညာရေးအတွက်ဘလောက်လုပ်ပေးသလဲဒါကိုကြည့်သူတို့စေတနာကိုသိတယ်နောက်တစ်ခုကတိုင်းပြည်တစ်ပြည်ပဲကြည့်လိုက်ရင်တိုင်းပြည်ရဲ့ budget ထဲမှာပညာရေးနဲ့ကျမ်းမာရေးဘလောက်သုံးထားသလဲကြည့်အဲ့ဒီအစိုးရရဲ့စေတနာတန်းပေါ်တယ်အကြောင်းလဲဆိုတော့ပညာမတက်လို့ရှိရင်ပညာမတက်တဲ့လူငယ်တွေများလာလို့ရှိရင်နောက်ဆုံးပြီမှကြတော့စစ်မတိုက်ဖိနဲ့ကျုံဖြစ်သွားမှာပဲအခုလည်းပဲဒီတိုင်းမှာပဲဒီစစ်မတိုက်ဖိနဲ့ကျုံဖြစ်နေတာပါကူလီမျိုးရဲ့ဒုဗမာပေါ့ထိုင်းမှာသွားပြီးတော့ကျုံခါရတယ်မလေးရှားသွားကျုံခါရတယ်ငါသားတယောက်အငယ်ဆုံးကောင်တော့စေကဘုံမှာကြုံခန်းနေလေ။ဘာတတ်နိုင်လဲ။ဟုတ်လား။ဒါပြုတ်ပြုတ်ပြောစပ်ပြောပါ။ဟုတ်ပြီ။ဟုတ်တာရောကြ။ဟင်း။အဲ့တော့ပြောရင်လည်းဒီပြားလူငယ်တွေကိုသတိပေးကြတာကောင်းပြီ။ဒီနေ့တုန်းကငါ့ကိုစင်ကာပူကကောင်လေးတွေလာပြီးတော့မေးတယ်။အမေအဲ့ဒီဆရာမေးခွန်းနဲ့အမေးဖြေတဲ့အစားတွေငါတခုပြောလိုက်။သူတို့ပြောနေတယ်ဆိုတော့ကောင်းပြီလို့ပြောတော့ငါတို့တိုက်ပြည်ရဲ့အခင်းကျင်းငါတို့တိုက်ပြည်ရဲ့နိုင်ငံရေးငါတို့တိုက်ပြည်ရဲ့စီးပွားရေးအခင်းကျင်းမင်းပြောင်းနိုင်လားလို့မင်းလည်းမပြောင်းနိုင်ငါလည်းမပြောင်းနိုင်ဘူးလို့ဒါမဲ့လို့အေးကိုမပြောင်းနိုင်တဲ့ကိစ္စကိုသွားကြည့်ပြီးတော့ငေါ်မနေနဲ့လို့မင်းကိုမင်းပြင်ပါလို့မင်းကိုမင်းလုပ်ပါလို့အဲ့ဒါကိုသူပြောလိုက်ကောင်းပြီခုနကဥစ္စာပြန်ကောက်အောင်လူနဲ့တရိษံနဲ့ကြားထဲမှာတရိษံတဲ့လူကသာလဲဆိုအချက်၃ချက်ဆိုတော့ငါပြောခဲ့ပြီနော်ဟုတ်လားခွေးလောက်အနာမခံနိုင်ဘူးဟုတ်လားငါးလောက်ရေမကုနိုင်ဘူးဟုတ်လားဆင်းလောက်အားမရှိဘူးတရိษံကသာလာသေးပဲအများကြီးပဲဟာစီလုံးမှုမှဖြစ်ဘာညာဘာညာမလုံးနဲ့ဘယ်လူမျိုးမှပြားလောက်မစီလုံးဘူးပြားတဲ့စီလုံးနဲ့မရှိသေးဘူးပြားတွေကစီးလုံးနဲ့တကယ်ကိုဆိုရှယ်လစ်စနစ်ကိုသူကအလိုလိုရောက်နေတယ်။ကွန်မြူနစ်စနစ်ကိုအလိုလိုရောက်နေတာ
တခါတရားတကောင်ကခေါ်ပြတယ်ဟိုးဘက်မှာဘန်တော်ကြီးတစ်ခုတွေ့တယ်ဆိုလို့ချင်းအဲ့ဒီမှာသွားပြီးပြန်ရင်ကဘန်တော်တစ်ခုတွေ့ပြီးဆိုရင်တန်းတဲ့ပြားပြန်ခေါ်တာအဲ့ဒီမှာပြန်ခေါ်တဲ့ဥစ္စာသတင်းပို့တယ်သတင်းပို့တဲ့ဥစ္စာကြတော့ပြားသတင်းပို့တဲ့ဥစ္စာစစ်တပ်သတင်းပို့လို့ပေါ့ဘာလဲကြီးအဲ့ဒီဟောဒါကြဒါတော့မလုပ်ဘူးပေါ့ဟုတ်လားပြားကိုလှည့်ပတ်ပြီးပြန်တယ်ဒီဒီဒီနဲ့ပြန်တယ်ကျန်တဲ့ပြားတွေကကြည့်နေအဲ့ဒီပြားကိုလှည့်ပတ်နဲ့ပြန်တဲ့ဥစ္စာကတကယ်လို့တမိုင်ဝေးရင်သူကတမိုင်လောက်ပါပြန်နေတာပြန်နေပြီမှာဖရိသူတခါတည်းပြောင်းနေထိုးဝင်လိုက်တာထိုးဝင်လိုက်တဲ့ဥစ္စာအရမျက်နှာအနောက်ဘက်ကဆိုရင်အနောက်ဘက်ကဝင်နေအဲအနောက်ဘက်တမိုင်ခန့်အကွာမှာချိုးမြိန်တော့အရသာရှိတော့ပန်တော်ကြီးရှိဝိယီချိုးကြီးဒါပဲပြီးအဲကြတော့မှကျန်တဲ့ပြားတွေကအကုန်လုံးကအပြာပြန်ပြန်လာခွေသွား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 ခွေဘာကြီးပဲတဲ့ဖောက်ရပါလေကိုဆိုပြီးတော့တခါတည်းအဲမှာသွားပြီးတော့ဝိယီယူပြီးတော့ပြန်လာပြန်လာပြီးတော့မှအကုန်လုံးအဲ့ဝီယူဒီပြောင်းနေမှထဲတာဘယ်ပြားကမှသွားပြီးမောင်ခိုးသေးမရောဘူးဟုတ်လားသမောဝါမောတကယ်အပြည့်ဆိုရှယ်လိနိုင်ငံကိုသူကရောက်နေတာအဲ့တော့ပြောရင်လည်းဒီပဲတိရိစ္ဆာန်တွေကိုလူတွေကမမိတာကြီးအများကြီးတိရိစ္ဆာန်ကလူတွေသာတာတွေအများကြီးခုနကသာတဲ့ဥစ္စာတစ်ခုပဲရှိတယ်ခုနကကျိုးကျောင်းစင်ကြီးရန်ကြီးရင်ပညာပေါ့အဲ့တော့မှဆက်ပြီးတော့เซมีเนี่ยตีมาหมดบ่ပြောได้ป่ะเลยบ่บ่เมียอยู่มั้ยสิมาวะปัญญาก็บ่ได้ไม่ตีอยู่ละซะฮ่าตีได้รู้ပြောมาอยู่เลยมั่นรู้อย่าบ่ได้แม้นูก็เนี่ยปัญญาก็ไม่ตีละตีได้ပြောซะซุบ่าပြောจูยอมสินญาญบาญาตองโตเปาะก็ပြောมางาแลไอ้หลูบัวล้นลาแก่ดาบาดาเมลุบไปมาก็ตุ่ยเลยซะคาจ่าတော့งาโกไดแม้แม้นูเสด้ามาแยกทันในเฉยมาบาเลยเนาะပကံခိကထိုးခဲ့တဲ့သင်္ကသုသမီးကြောက်စာအဲ့ချိန်မှာပါတဲ့ဥစ္စာတစ်ခုတွေ့တော့အဲ့ဒါငါတပည့်အဖြစ်နဲ့လည်းသင်ခဲ့ဦးတယ်ကြောက်စာကြီးကိုကိုငါသင်ရတယ်တို့တော့ကကြောက်စာကြီးဒီတည်းကြီးကြောက်စာကြီးကိုပုံနှိပ်မိနဲ့ကုထားတဲ့ဥစ္စာကြီးကိုဟိုကမိုင်းငါစက်ကိုကြီးနဲ့နှိပ်ပြီးကုထားမိနှိပ်ခေါ်တယ်အဲ့ဒါကြီးနဲ့ငါဖတ်ပြီးတော့ကြောက်စာကြီးအတိုင်းသင်ခဲ့ရတာတပည့်အဖြစ်နဲ့နောက်တစ်ခါဆရာအဖြစ်နဲ့ကြတော့လည်းပဲအဲ့စာသာပြန်သင်ပေးခဲ့ရတယ်။အဲ့ဒီဥစ္စာလုံခဲ့တဲ့၄ငါ၄နှစ်လောက်ကမှငါသွားတွေ့တာ။တိတ်လိုက်တာလေ။အဲ့ဒီမှာ तू ကကောင်းမှုတွေပြီးတယ်။ကောင်းမှုတွေ။ဤကဲ့သို့ကောင်းမှုတွေပြီးရသောကြောင့်တဲ့။ငါလည်းပညာရှိသောအေးပညာမဲ့သောမိုက်သောမဖြစ်မှုကြီး။ပညာရှိသောအကြောင်းကိုသိသောဟာအဲ့တော့ပညာရှိသောဆိုတာအကြောင်းကိုသိသောဟာလား။အဲ့ဒီမှာမှစပြီသဘောပေါက်တာပညာရှိတယ်ဆိုတာအကြောင်းကိုသိတာဆိုတာအဲ့ဒီအကြောင်းကိုသိတယ်ဆိုတာပြန်ပြီးထပ်ပြီးစဉ်းစားတော့မှအခုငါစဉ်းစားတာတွေပြောပြမှာနော်မင်းတို့ကောင်းလေးကြီးကောင်းမလေးသတိထားတော့ဒီငါပြောနေတဲ့ဥစ္စာငါပြောတဲ့အချက်ကိုမမှတ်နဲ့နော်ငါစဉ်းစားဖို့ကိုမှတ်တော့အဲ့ဒါအတွေ့အရေးကြီးတယ်စဉ်းစားဖို့မှတ်ငါအဲ့တော့မှစဉ်းစားတော့မှဘာသွားတွေ့လဲဆိုတော့တည့်တည့်ကြွေးကြတယ်အုံးမိကြွေးကြတယ်ကြည့်ကြတာဒါလူတိုင်းသိနေတာတည့်တိကျွေပဲကြောင့်အောင်မြင်းကြီးဘောဘုတ်ဆိုကြတာအုံးမိကျွေမြင်းကြီးဘောအုံးဆိုကြတာဒါအကုန်လုံးသိနေမြင်းကြီးဘောကြတာကြီးဘာဖြစ်လို့ခဲပြစ်လိုက်တဲ့မြင်းကြီးဘောပြန်ကြဘာဖြစ်လို့ပြန်ကြလဲကြတဲ့ဥစ္စာကတော့တွေ့နေပြီဘာဖြစ်လို့ကြလဲဆိုတော့ဘယ်သူစဉ်းစားဘူးလဲနောက်ကြတော့မှနျူတန်ဆိုတဲ့ပုဂ္ဂိုလ်ကကြတယ်ဆိုတာဘာကြောင့်ကြလဲစဉ်းစားပြီးတော့ကဘာမြင်းကြီးရဲ့ဆွေးငင်ကြီးတက်ဆိုတာသိလာဟာအကြောင်းကဟာအကျိုးကတော့လွယ်ကြည့်တယ်အပြောလိုက်ရအောင်မယ်အိမ်မှာဥပမာဆိုငယ်ပြားဆွဲတယ်ဖြစ်တယ်ဆိုလို့ရှိရင်ဟာဟိုနတ်ဖန်သားလို့ဘယ်ညောင်ဘေးအောက်မှာဘယ်ပေးအောက်မှာသိပေါက်လို့ဟာဒါမျိုးတွေနေဖြစ်နေတာနောက်ဆုံးမရောက်တဲ့ခါကျရေဖဲဆုပ်ရေတောက်လို့ရေစိမ့်တွေတောက်လို့အဲ့လိုပဲနောက်ဆုံးမကျတော့အကြောင်းကိုတွေ့တော့ပေါ့ချင်းကိုက်လို့ဆိုတော့တွေ့ဟာလောကကြီးမှာအကြောင်းအကျိုးကသူအမြဲတမ်းတွေ့နေအကြောင်းကိုရှာဖို့ကြသိခဲ့ပါလားအဲ့ဒါပညာပါလားဆိုတာသိလားအဲ့တော့မှငါစိတ်ပညာဌာနမှာလူတဲ့ဥစ္စာကိုငါသွားသတိရတယ်ဟိုမင်းနဲ့ငါနဲ့ပြောတဲ့ခွင့်လို့ပါဦးစင်းတို့ခွင့်လို့တော့ပြီးတော့ခလေးကြီးပြောတာစိတ်ပညာဌာနမှာဘာပြောဆိုတာသူကစိတ်ပညာဌာနမှာစမ်းသပ်တဲ့ lab ဆိုကြ laboratory ပေါ့ခလို့တခွဲစမ်းသပ်ခံစမ်းသပ်ခံခေါ်ဆိုကြပါလို့အဲ့ဒီမှာလို့တော့ဘယ်လိုဆိုကျွတ်ခလေးကြီးနဲ့စမ်းရတယ်ကျွက်ကလေးနေတာကျွက်ကအနဲ့မဟုတ်ဘူးအဖြူလေးကြီးဘာလို့ဆိုအနဲ့နဲ့အဖြူနဲ့ဆိုသူသမီးရဲ့ဟိုနူးနူးကြီးလိုလိုကောင်မလေးတွေပါလေးတွေကသူကကျွက်အနဲ့ကြိုင်သ
တော့မကြိုက်ဘူးအဖြူလေးကြိုက်ကြိုက်တယ်ချစ်စရာကောင်းတယ်အဲမိန်းကလေးတွေလည်းအစားကြိုက်တယ်ကြွအဖြူလေးတွေမွေးကိုထားရတော့ကျွေးထားရတော့စိတ်ပညာထမ်းတယ်မအခုတော့မရှိတော့ဘူးနော်ဟုတ်အရင်တော့ကပြောတာခေတ်ကောင်းတော့ကပြောတာကျွေးအဖြူလေးတွေကိုမွေးထားမွေးထားတော့အဲ့ဒီမှာစမ်းတော့မယ်ဆိုတော့ဘာစမ်းရလဲဆိုတော့သူစမ်းရတယ်ဆိုတော့လောင်ကြိုင်လေးတစ်ခုရှိတယ်အဲ့လောင်ကြိုင်လေးတွေမှာအောက်မှာခလုတ်ကလေးတစ်ခုရှိတယ်အဲ့ဒီဟာအပေါ်ကဘာနဲ့ဆက်တော့အပေါ်က cheese ပေါ့ဟိုဒိငဲလေးတွေပေါ့အတုံးလေးတွေချက်ထားတဲ့ဟာနဲ့ဆက်ထားတယ်အဲ့ဒီ cheese ကိုခုနကထည့်ထားတော့အဲ့ဒီခလုတ်ကလေးကိုတွားပြီးနေမိရင်အဲ့ဒီခုနကပြောတဲ့ cheese အတုံးလေးကကျသွားတယ်အဲ့ဒါလောက်ထားတာအဲ့တော့လက်ဘွားလို့ခေါ်တယ်အဲ့ဒီလက်ဘွားဆိုတာခုနကပြောခုနကပြောဓာတ်ခွဲကစောင့်တဲ့လူကိုလက်ထိုးထားရတယ်၊တပိတ်လီပါလီတိုက်ထားရတယ်၊ပေးထားရတယ်။ဘာလို့လဲ။အဲ့ကြွက်ကိုအငတ်ထားဖို့လို့။ညမကြွေးပဲနဲ့ထားဖို့လို့။ဒီမှာပုံမှန်ကြွေးတဲ့ဆိုငတ်နေအောင်ထားလဲ။ထားပြီးတော့မှနောက်တတိယစက်စက်ပြီးတော့မှဘယ်လိုလုပ်ရလဲဆိုတော့သဘောလေးနည်းနည်းရှင်းအောင်ပြောပြမယ်နော်။စိတ်ရှိလက်ရှိနားထောင်တော့။အဲ့ဒီမှာလို့တော့မှကြွက်ကငတ်နေတော့အဲ့ဒီတောင်ကြီးနဲ့လည်းထစ်လဲဆက်ရကြွက်ကအဲ့ဒီမှာဘာလဲဆိုတော့တောင်ကြီးမြောက်ပြီးပြီးတော့ဟာဒီငင်းအနံ့ကလည်းရနေတယ်။စားလည်းမစားဘူး။ကကစိတ်ကြီးတောင်ပြေးမြောက်ပြေးပြေးရင်းကနေပြုံးနေဆိုအဲ့ခလုတ်နေမနေတော့ချီအတုံးလေးကကြွားကြလာအဲဒီမှာစားဟာအဲ့မှာသူ့ကိုဘယ်နှမီးနဲ့ဘယ်နှဆက်ကရှိတဲ့ခါမှာပထမဆုံးစပြီးတော့ဒီငယ်ခလုတ်ကိုနင်းမိတယ်နောက်တစ်ခါကြွက်ကပြေးပြေးနေဟာနင်းမိရအောင်တစ်ခါကြားနင်းမိရဟောဘာမှမသိတော့အကျိုးကဘာရလာလဲဒီငယ်ကြလာအကျိုးရတယ်အကျောင်းကမတွေ့ဘူးတော့ကြွက်အဲ့ဒီနောက်တော်တော်လေးကြာတဲ့ခါမှာဟာနင်းမိနင်းမိက၄၅၆ကဆယ်ကလောက်နင်းမိတဲ့အခါကျတော့ဟာဒါနင်းလို့ရှိကြတယ်ဆိုတော့ကြွက်ကသိကြတယ်ဗျာသိတော့မှအဲ့ဒါနင်းလိုက်မစားလိုက်နင်းလိုက်စားလိုက်အဲ့မှာပြီးတော့လာအဲ့တော့ဘယ်နှကြိမ်မြောက်မှာတွေ့တယ်ဆိုတော့အဲ့ဒီဥစ္စာစိတ်ပညာအရမှတ်တမ်းတင်ထားတဲ့ဥစ္စာသူတို့ရဲ့ဇရမ်းပဲပြောချင်တာကတရိစ္ဆာန်ကောအကျိုးကြောင့်မသိဘူးလားသိတယ်ဒါပေမဲ့လူလောက်များများမသိကောင်းပြီဆက်ကြအောင်ပညာသင်တယ်ဆိုပါလေဟောပြဿနာပေါ်လာပြီပညာသင်တယ်ဆိုတဲ့ဥစ္စာမှာဘာလဲဒါဖြင့်တရိစ္ဆာန်မှာရော education လို့ခေါ်တဲ့ animal education ခေါ်တယ်တရိစ္ဆာန်ပညာကြီးမရှိဘူးလားဟာရှိတယ်ဆိုလို့တယ်ဥပမာဆိုတော့ကြောင်လေးတွေနဲ့ကြောင်မကြီးတွေနဲ့ကစားတာခင်ဗျားတို့တွေ့ဘူးလိမ့်မယ်ကြည့်လိုက်လို့ရှိရင်ကစားနေတယ်လို့ထင်တယ်မဟုတ်ဘူးငါသားဟောဒီမှာလက်သေးဒီလိုထားတယ်အမိကိုဒီပြောတယ်ဟောလို့ချောင်းရတယ်ဟောလို့ခုံအိုးရတယ်ဆိုတော့ကြောင်မကြီးနဲ့ကြောင်လေးနဲ့သားလေးနဲ့ခွေးကနေလုံးကနေဖောက်အုပ်လိုက်သူတို့ချင်းလုံထွေးပြီးသွားလိုက်ပြီးတော့ပြန်ခွာသွားလိုက်ပြန်ချောင်းလိုက်ချောင်းနေဆိုတော့မမြင်အောင်ချောင်းရတာဟာမြင်အောင်ချောင်းဘာရိုက်ခါမှာပေါ့ဟာဟုတ်လားဒါပေမဲ့ကြောင်မကြီးနဲ့ကြောင်လေးကမြင်အောင်ချောင်းတယ်ဘာလို့ဆိုသူကပညာသင်ပြီးနေတာသူမြင်အောင်ပြတယ်သားကမြင်အောင်ပြတယ်ချောင်းဖို့ချောင်းနေကောင်းပြီပြည့်တဲ့ခါကျတော့မှဒီခါလေကြောက်ကြွတဲ့ကောင်ဖမ်းလာကြောင်မကြီးရရော့စားစားခေါင်းကစားစားဟဲ့ကောင်ရဲ့အမီးကသွားစားတဲ့ခါကျဟိုကမသိမချင်းပြီးလို့လှည့်ခဲ့လိုက်ချင်းနေ့နှာခေါင်းပဲ့သွားမှာပေါ့ခေါင်းကစားဟာအဲပြရတာနေ့လေပညာကြီးလားသူတို့လည်းပဲနောက်ကျတော့ဒီခါလေအံဩဇာကောင်းတဲ့ဥစ္စာတွေကဒင်ကြီးငဲ့တို့ပါဆိုသိအောင်ဘုကောင်းတယ်ဒင်ကြီးငဲ့ဒီပါဒီဆိုလို့ရှိရင်ဟိုခမရတို့ဒီကြောက်ပရောင်းတို့ပါတော့တောပိုင်းဆိုတွေ့ဘူးလိမ့်မယ်ကျွန်တော်ရန်ကုန်မှာတော့မတွေ့ရတော့ဒင်ကြီးငဲ့ဒီပါဒီဆိုဒီကောင်ကတော်တော်အောင်ဘုကောင်းတယ်တော့လေထဲမှာပြန်ပြီးတော့ရေထဲကငါဖန်းစားတယ်ကောင်ဟာသိအောင်ဘုကောင်းတယ်ကောင်ဒီကောင်နဲ့ပညာပေါ့သိသိမထင်ဘူးကျွန်တော်တို့မလွယ်ဘူးလူတွေမလွယ်ဘူးသူအဲ့ဒီလုတ်တယ်ဆိုလုတ်တယ်ဆိုဒင်ကြီးငဲ့အပြန်တင်တယ်မတင်ရင်မြန်မာတခါတည်းငါးတွေဖမ်းလာတယ်ဖမ်းလာပြီးတော့အတိုက်ထဲမှာငါးရီကိုခွန့်ခွန့်ကလေးကစပြောရော့ခေါင်းမက်ကစမျိုးမှတ်ထားဟာအဲ့လိုသင်သွားတာခေါင်းကခေါင်းမက်ကငါးကိုခေါင်းမက်ကစမမျိုးပဲနဲ့အမိဘက်ကမျိုးရင်သူ့တော်ကလေဝင်းထောက်တယ်ဟာအဲ့ဒီကစသင်ရတာပြီးတော့အပြန်သင်ဒါကြောင့်မလို့အဲ့ဒီညက်ဒီထဲမှာဒင်းကြီးငဲ့တို့ဝင်းဘူးအဲ့ဒီညက်ဒီချုပ်ညက်ဒီသိန်းတို့သိန်းစုံတို့ဟာဘာလို့အဲ့လိုလीဂျိုးသိန်းတို့အဲ့ကောင်တွေအများဆုံးပဲလေထဲမှာပြန်နေလေထဲမှာပြန်နေရဲ့ဆိုမှခင်ဗျားတို့တွေ့ဘူးလိမ့်မယ်ပရိဆိုအောက်ထုတ်စလဲအာပြန်ထုတ်တက်လိုက်ဟာပြီးတော့မှလေထဲမှာရင်ဒီလိုအတောင်ခတ်ပြီးတော့
ဟာနေရမရွေပဲနဲ့အတောင်ခတ်နေလိုက်လုံနာတွေ့ဘူးလိမ့်မယ်အဲ့ဒီဟာဒီငက်ကကမင်းရောထားတာကြာအဲ့လိုသွားချင်မနဲ့အနီးနားချုံမှုတဲ့မှာသူသားသမီးရှိတယ်တွေ့လားအမေဟောလို့ပြန်တယ်ဟောလို့ပြန်တယ်တွေ့လားဟောဒီမှာအတောင်ခတ်ပြီးလေထဲမှာရပ်နေတွေ့လားငါသားတို့လူတွေလုတဲ့ဟဲလီကော်ပတာဆိုအမေကရီးကျင်တယ်ဟီဟီအဲ့ဒါလုံနေတာအဲ့လိုအပြန်တက်ပြီဆိုတဲ့ခါကျမှအဲ့ကောင်နေခေါ်သွားခေါ်သွားပြီးတော့မှဘာလို့လဲဆိုတော့ရီပေါ်မိုးပြီးတော့နေတိတ်ခိုင်းရီပေါ်တိတ်ခိုင်းမဟုတ်ဘူးခိုင်းတိတ်ခိုင်းကြီးကတခါလေရီပေါ်မှာမိုးပြီးတော့ရီပေါ်မှာပြန်နေတဲ့တိတ်ခိုင်းအဲ့ဒီခိုင်းမှာအကုန်လုံးတခါလေအဲ့သားသမီးတွေအကုန်လုံးတသီမတ်စင်မတိတ်နှိတ်တုံးအဲ့ဒါတော့မဆိုဘူးပေါ့လေမေရကြည့်နေမေဟိုကြည့်နေသားဟိုကငားတကောင်ကရီထဲမှာအပေါ်ရလေးရှက်ပြီးကူလာတော့မေရပြေးတယ်ပြီးတော့ကွီးလို့ဆင်းနေပြီတော့မှအဲ့အတောင်နဲ့ရေကိုပြန်လို့ခတ်တယ်ပြီးတော့ငါးကိုတုတ်လာကြပြီးတော့မှသူတို့ကြွေးတော့ဟာအမေဒီလိုဖမ်းကြည့်တာပါလားစသိကြတာတရက်နေ့ရက်သုံးရက်အဲ့လိုကြွေးတယ်နော်ကြွေးပြီးတဲ့ပြီးကြတော့မှနောက်ကြတော့မှတနေ့ကြတော့မေရပါလို့ဆိုတော့ကွီးဆိုတခါတော့အတောင်ခတ်ပြီးတော့အောက်ကငါးကိုဖမ်းတုတ်လိုက်တယ်တုတ်လဲပြီးတော့သူကမေရမကြွေးဘူးဟိုကောင်နဲ့ပါးစပ်ပြဲနေအာအော်ပြီးတော့တခါတောင်းနေတာကြွေးဘူးအဲ့ဒီငါးကိုခါနေကိန်းနေခေါင်းနဲ့တိတ်ကိန်းနဲ့ဖမ်းဖမ်းဆိုနေချက်တော့ငါးကိုခေါင်းနဲ့ခေါင်းနဲ့တိတ်ကိန်းနဲ့ရိုက်လိုက်ပြီးတော့မှရေထဲပြန်လွတ်တယ်ဟာအမေပဲနဲ့လွတ်လိုက်ပါလိမ့်မယ်အဲ့ဒီမှာမှဟိုငါးကမူးတော့ရေကရုတ်တရက်မကူးနိုင်ဘူးခေါင်းနဲ့တိတ်ကိန်းနဲ့ရိုက်ထားတော့အဲ့ကြတော့မှတတိအကောင်ဆုံးငှက်ကအဲ့သမီးသားကလေးကဟိုငှက်ငင်းနေရပါလေပြီးဆုံးတခါသူ့ကကတော့မူးနေငါကိုတုတ်စားတယ်တုတ်စားတော့ကျန်တဲ့ကောင်ဟာငါနာတယ်ကွာငါမဥပ်လိုက်ဘူးဟာအဲ့ဒီသေးပြန်ဒါကြီးလား education ဟိုဆိုနေပါလေကြတော့ဟိုသိနေပါတည်းအဲ့ဒီတည်းပိုပြင်းထန်တယ်သူတို့ကြတော့အဲ့ငါကိုဒီကအဲ့မျက်ဒီငှဲ့ငှဲ့ချင်းဖမ်းတာသူတို့ကဟိုကငှဲ့သူကလည်းငှဲ့သူကလည်းအတောင်နဲ့ကိုယ်ကလည်းအတောင်နဲ့ငှဲ့ငှဲ့ချင်းဖမ်းတာလွဲတဲ့ကိစ္စမဟုတ်ဘူးအဲ့ဒါပြန်လိုက်ဖမ်းဖမ်းပြီးတော့မှယူပြီးတော့မှတခါတည်းဘယ်လိုလုပ်ကြည့်လဲဆိုတော့မအေးဖြစ်တဲ့သူကမိရဲ့တခါတော့ဟိုးထက်အမြင်ကြီးပြန်တက်သွားတယ်။သားအလေကဖေးရအောက်ကသားအလေကအဲ့မှာလေထဲမှာပြစ်ချတယ်။ပြစ်ချလိုက်တဲ့အဲ့ကဲကိုဖမ်းတာလား။မဖမ်းနိုင်လို့ပြုတ်သွားရင်ဖေးရအောက်ကဖမ်းထားတယ်။အဲ့ကဲကိုတုတ်ထားတယ်။တုတ်ပြီးတော့မှပြန်တက်မရအောင်သားအလေကအဲ့ဒီနေ့လုံးအဲ့ဒါမရမရှိမစားနဲ့တော့မင်းတို့လူတွေမှာအဲ့လောက်အပြစ်မပြုဘူး။သာမွေးကြတယ်ဆိုရင်ကောင်းကစာကြိုးစားပါညာနဲ့ပြောသာမွေးကြသွားတယ်ငါစောကြီးကပြောသားပဲဟင်ခုမှစာကြသာမွေးကြတော့ငိုးမနေနဲ့ဒီကောင်းမှနှစ်ချီငါမလျှော်တော့လာသမင်းစားဟာညာတယ်လူတော့မညာဘူးတိရိစ္ဆာန်လောကရဲ့ပညာရဲ့ပိုးပြင်းထန်တယ်အဲ့ဒါကြောင့်ပညာတင်နေဆိုတဲ့ဥစ္စာလားအကုန်လုံးပြောလိုက်ရင်ချုပ်ပြောလိုက်ရင်အတွေ့အကြုံနဲ့အတွေ့အကြံကိုလက်ဆင့်ကမ်းတာပဲဒါပဲချုပ်လိုက်တဲ့ခါကျတော့ပညာဆိုတာဒီအကြောင်းကိုသိခြင်းပညာသင်ပေးတယ်ဆိုတာဒီအတွေ့အကြုံနဲ့အတွေ့အကြံပညာသတိထားတော့အတွေ့အကြုံနဲ့အတွေ့အကြံကိုလက်ဆင့်ကမ်းပေးခြင်းပဲအဲ့ဒီဟာမျိုးဟာလူတွေရှိသလားဆိုတော့တိရစ္ဆာန်တွေရောဖြစ်အောင်ရှိတယ်ဆိုတာဒါပြောခြင်းတာကောင်းပြီလူကြတော့အဲ့အတွေ့အကြုံနဲ့အတွေ့အကြံကိုဘယ်လိုလက်ဆင့်ကမ်းလဲစကားနဲ့လက်စကားပါ။ဘာကြောင့်လဲဆိုလူကစကားပြောတတ်တယ်။စကားရှိတယ်။တိရစ္ဆာန်မှာတော့မရှိဘူး။ရှိတယ်။ဥမာခွေးဆိုလို့ရင်သခင်လာလို့ဟောင်းနာတစ်မျိုး။ဟောင်းနာတော့ဟောင်းနာပဲ။ပျော်လို့ဟောင်းနာတစ်မျိုး။မွေတွေ့လို့ဟောင်းနာတစ်မျိုး။ဟုတ်လား။လူစိမ့်လာလို့ဟောင်းနာတစ်မျိုး။သခင်တွေ့လို့ဟောင်းနာတစ်မျိုး။ခွေးမှာစကား6ခုလောက်ရှိတယ်။အဲ့ဟောင်းနီးဟောင်းနာတယ်ပြောတာဥရာမပါသေးဘူးအဲ့တော့ကြီးကန်းဆိုလို့ရှိရင်အဲမြို့ကြီးကန်းကစကား၄ခုလောက်ရှိတယ်လို့ဆိုတယ်တောကြီးကန်းက၃ခုလောက်ပဲရှိတယ်လို့ပြောတယ်အာအာဆိုရန်သူမြင်လို့ဟောတာပါညာမထားလိုက်ပါလားသူတို့ဒါပဲပြောဘာလို့သူတို့ကစကားရောအင်္ဂါမပါဘူးပစ္စည်းမပါထံကြိုင်းလို့ခေါ်တာပေါ့အဲ့ထံကြိုင်းမပါဒါကြောင့်လူကစကားပြောတတ်တယ်စကားပြောတတ်တော့စပြီးတော့ကလေးပေါက်စားကြတယ်တင်းပေးလိုက်တယ်ဆိုတာတင်းလိုက်ကြတယ်ကတခါလေးကိုဟဲ့အဲအစွန်းတော့မသွားနဲ့ကြကြဟဲ့ဓာဟဲ့မကိုင်းနဲ့တော့ရှရှတင်းပေးသွားတယ်ဟဲ့ကောင်လေးမလုံနဲ့ဆိုတင်းပေးသွားတယ်ကလေးက
အဲ့ခရီးဆိုတဲ့ဥစ္စာမျိုးပထမစတဲ့ဘာမှတက်ဆံမဟုတ်အတူတူပဲတရိစ္ဆာန်နဲ့သူနဲ့အတူတူပဲဘာမှသူမှမပေါ့လူကအဲ့လိုပြောသွားတဲ့အခါကျမှသင်းသင်ပြီးသွားတော့မှသူကရရသွားတာအဲ့လိုသင်းပြီးတဲ့ဥစ္စာကိုစကားနဲ့သင်ပြီးသွားတယ်အဲ့ကြတော့တရိစ္ဆာန်တဲ့လူကပို့ပြီးတော့အတွေ့အကြုံလက်ဆက်ကမ်းချင်းမှာပို့မြင်လာအခုဆိုပါတော့စကားဆိုတဲ့ဥစ္စာကျွန်တော်ပြောမယ်နော်တော်အဟုတ်ကောင်းတယ်ကျွန်တော်ပြန်ပြီလို့ရှင်ဥပမာဆိုတော့ခုနကခါမှာကျွန်တော်မီးဆိုတော့ခုနဟာမီးမီးဆိုတော့မီးမီးဆိုတဲ့ဥစ္စာခင်ဗျအတားမဲကြည့်တာဒါကျုပ်တို့မျက်စိမှာမီးမီးလို့ဟောလာတယ်ဗျမျက်စိတဲ့မီးကိုသွားမြင်နေနော်ပြန်စစချင်းစကားတာဟာအဟုတ်ဖို့သိကောင်းတာမီးမီးဆိုရတယ်ဗျဟာမီးကိုတမ်းမြင်တာဟာမီးမီးမီးလို့ဟောလိုက်တာဗျဟာဘယ်ဟာဘယ်နေရာလဲဟာတမ်းဖြစ်တာအေးငါရေလေးတစ်ခွက်ပေးစမ်းပါလို့ပြောလိုက်မှာဆိုရေလို့ပြောလိုက်လို့ရှိရင်ခက်ရေကိုတမ်းမြင်တယ်ရေကပစ္စည်းမရှိဘူးပစ္စည်းဒီနေရာမှာမရှိဘူးဒါမှလို့အဲရေလို့ပြောတယ်ပဲအဲရေကိုတမ်းမြင်တယ်ခက်သိအောင်ကောင်းတာကျွန်တော်ကအဲ့ဒါကြီးကတခါကြီးကယူတယ်လို့ပြောချင်လဲပြောပေါ်တယ်ကျွန်တော်တကယ်အောင်ဟောတာတခါတိတ်သိသိပြီးအောင်ဟောတာဥပမာဆိုတော့ကျွန်တော်ခုဘောင်းမိန်နေဝင်တယ်ဘောင်းမိန်နေဝင်တယ်ကျွန်တော်ပစိုးလေလေမလေးကျတယ်ပစိုးဆိုရရှင်ခင်ဗျာပစိုးမျက်စိရမြင်ဟုတ်လားဟာတစ်သိအောင်ဝဒီစကားဆိုအတန်ဒီအတန်ကတစ်ခုတစ်ခုသောပစ္စည်းကိုကိုစားပြုနေနေဆိုတော့ဒဇင်းသိတွေ့ကြည့်ဒဇင်းသိအောင်ကိုကောင်းတာအဲ့ဒီလေအောင်ဖို့လို့ကောင်းတာပြောမယ်ကျွန်တော်ဘယ်သူမှလည်းခုနေရှိမသိတဲ့ခရောင်ကရန်ဖြစ်နေနိဗ္ဗာန်ဆိုဘာမှမသိဘဲနဲ့သိနေအဲနိဗ္ဗာန်ဆိုဘာလဲပြောစမ်းပါဆိုကျွန်တော်ဘုရားဘာသာသိလားအသိတယ်ဘာလို့ပြောတာဆိုပြောကုန်မပြောတတ်တာပြောကျင်နေဒီကကျွန်တော်တို့မသိတဲ့ဥစ္စာကိုလည်း तू อ่ะအတန်နဲ့ပြောလို့ရတဲ့ဥစ္စာအဲစကားပဲဘာသာစကားသိအောင်ဘုကောအဲ့တော့ကျွန်တော်တို့ဘာသာစကားနဲ့ခုနကအတွေ့အကြုံအတွေ့အကြံကိုလက်ဆင့်ခံပေးခြင်းကိုပညာသင်ပေးခြင်းလို့ခေါ်တယ်နောက်ကြတော့အဲ့ဒီဟာအတန်နဲ့တွေမကပဲနဲ့တိကိတနဲ့သွားမယ်ဆိုပြီးတော့ပြောတာတစ်ခါကျဒီစာဆိုတဲ့အခေယပေါ်လာစာဆိုတဲ့အခေယအဲ့ဒီမှာပေါ်လာတာအဲ့ဒီစာကိုဖတ်အဲ့ဒီမြင်အဲ့ဒီစာကိုပါဆိုအတန်ထွက်ယူလိုက်ရင်အတန်ဖြစ်သွားပြီဖတ်လိုက်လို့ရှိရင်အတန်ပြီးနေပြီဟုတ်လားအဲ့တော့ကျွန်တော်ပြောနေတာကခုကျွန်တော်ဒီမှာလာဆော့ပြောတယ်ထားပါတော့ကျွန်တော်နေ့ပြင်ကဆိုကျွန်တော်ခီးဆက်ရမပွားသတ်တဲ့နေလုံးထိုင်ပြီးတော့ဥအောင်သင်ပြောစမ်းပါဆိုတော့ပြောဘယ်သူပြောနိုင်မလဲမိဘရောပြောနိုင်လားဆရာရောပြောနိုင်ဘယ်သူမှမပြောနိုင်ဘူးဒါပေမဲ့ဘယ်တော့မှအာမနာရတဲ့ဥစ္စာခုနကအခေယနဲ့ရေးဆိုင်စာအုပ်ပဲထားပဲဒါကြောင့်ပြောရတယ်စာဖတ်တယ်ဆိုအဲလူငယ်တွေကမင်းတို့စာဖတ်ပါလို့ငါပြောတဲ့အထိပ္ပယ်ပါလဲဆိုတော့အဲ့ဒီစာဖတ်တဲ့ဥစ္စာတပါးသူရဲ့အတွေ့အကြုံအတွေ့အကြံကိုရနိုင်တယ်စောက်တူဖတ်အဲ့ဒီဥစ္စာကိုဖတ်လေလေဖတ်လေလေအကျိုးရှိလိမ့်မယ်အဲ့တော့ကောင်းပြီခုနကယတ္တစာပေဆိုတာရှိတယ်ငါအရင်တုန်းကယတ္တစာပေဆိုတာသိပြောလေရှိပါတယ်ဟုတ်အရင်တုန်းကပါအခုကျတော့အဲ့ယတ္တစာပေပြောချင်သိလေနည်းနည်းကုံသွားလို့မပြောတော့ဘူးပေါ့လေအကျိုးရှိတဲ့ဥစ္စာတော့ပဲပြောတယ်ယတ္တစာပေဆိုတဲ့ဥစ္စာကအများကြီးပြောခဲ့ပါတယ်ဒီဥစ္စာနဲ့ပတ်သက်ယတ္တစာပါလေနောက်ပြီးတော့ဒါဒီပြောချင်လို့ရှိရင်ဥမာဆိုရပါစို့ဒီယတ္တစာပေမှာမိုးမှန်ပြီးတော့ရေးတဲ့ဥစ္စာတွေငါကိုစာအုပ်ထဲမှာတော့ထည့်ရေးလို့ဟိုတနေ့မှာကလေးမလေးကမြဝတီကကော်မလေးကအင်တာဗျူးလာလို့ပြောမေးသေးတယ်။ငါငယ်ငယ်တုန်းကယူသားစာရေးတာသိကောင်းခဲ့တယ်ဆိုတော့ကြောင့်ငါအဲ့ဒီမှာထည့်ရေးတာဟုတ်ယူသားစာအငားရေးတဲ့နေရာမှာ expert တော့ဟာရေးရတော့တောင်ရေးမြောက်ရေးတဲ့ယူသားစာကြီးရေးခဲ့တော့ဥပမာဆိုတော့ဆိုရပါစို့ယူသားစာရေးတဲ့ဥစ္စာဟာလောကကြီးမှာကောင်းငင်မှာလူတွေဟာကောင်းငင်ကကျေပွင့်တွေကိုမြင်တယ်အဲ့ကျေတွေကိုလူချင်းကြတယ်ကောင်းငင်ကလာမင်းကြီးကိုတွေ့တယ်လာမင်းကြီးကိုမဲမောကြတယ်ဒါမှမဟုတ်နောက်ဆုံးမိကြတော့မြေကြီးရဲ့ထွက်တဲ့စင်ကလေးကြောက်လေးနဲ့ပဲကျင်းနေရတာပဲအဲ့လိုပဲကိုဟာမင်းရဲ့အစထဲမှာကိုမဲမောတယ်မင်းရဲ့အစထဲမှာနင်းမျောတယ်ဒါမှမဟုတ်ကိုဟာမင်းရဲ့အချစ်ကိုမရနိုင်ဘူးဆိုတာကြည့်ပါတယ်ဒါမှမဟုတ်လူတွေအားလုံးရတော့တော့ငါလည်းရတာပဲမြေကြီးတဲ့ကစိန်နဲ့ကြောက်နေကျင်းနေရတယ်ငါလည်းမင်းရဲ့အစမုံမမောရလို့လေကြဒါဒါမျိုးတွေပေါ်လျှောက်ပြီးရေးကြအများကြီးဂျပုန်ကြီးပဲဟုတ်လားအများကြီးပေါ်ရေးဆက်နားဆောင်နေနေတာ
တကယ်ပြောတာပါကြီးစားတာတွေအများကြီးရေးခဲ့တာပဲတယောက်ဆိုလို့ရှိရင်ကရေးပြီးတယ်ဆိုတာရေးပြီးတယ်လဲစွန်တယ်ကြီးစားတယ်နှုတ်ကတော့မျိုးမျိုးပေါ့လေလက်ဖေးတစ်ခွက်တို့ရုပ်ရှင်တဝဲတို့ဟိုင်းဇွန်မှာတဝဲတို့ခုနကပြောတဲ့ဘီယာတို့ဘီယာတပလင်းတို့ပါတော့အဲ့ဒါတွေကအမျိုးမျိုးရေးခဲ့တာစွန်လဲစွန်တယ်အဲ့အမျိုးသမီးတယောက်ပဲမစွန်တာကသိအဲ့ကျောင်းလာပြီးတော့သူကအဲ့ကောင်ပြန်ကိုမကြိုက်ဘူးရာဟာအဲ့ဒီဟာငါလည်းမချင်မဲဖြစ်နောက်ကျစာရေးဆရာဖြစ်နေစာပေဟောပြောပွဲထွက်တော့ဟိုမျိုးဝကျုံကိုပဲကိုရောတေးချသွားပဲမသိမရှိတော့ပါဘူးသူကရောက်ဆရာမကြီးဖြစ်နေသွားတွေ့တွေ့တဲ့ခါကျသွားစာပေကိုမတီးတဲ့ပါဘာနဲ့ခါကျတော့အဲ့မှာလာပြီးတော့ကောင်းနေကြီးတဲ့သာသမီတွေဟောတဲ့လက်လွတ်ပြီးတာဟုတ်တယ်လွတ်ပြီလို့ကြီးကြပါပြီလို့ပြောတယ်ကောင်းနေကြီးတော့လူရှင်းနေရှင်းကြမှာကတ်လာပြီးတော့ကောင်းနေကြီးအဲ့တော့ကဘသူ့ကိုပေါ့လေကြည့်ရတာရေးပြန်တော့ရေးပြန်မှာလားဟာဗျာလို့ခင်ဗျားလည်းခုမှပြောနေပြန်ပြီဆိုဟုတ်ဘူးတော့လေကျုပ်ကကြိုက်လို့ကိုကြိုက်လို့မရတာလေအဲ့လူကိုကြိုက်လို့ကိုမရတာကျုပ်ကစာရီကတော့သိကြိုက်တာတော့ရေးပြန်နေမှလည်းသိတယ်ကျုပ်အဲ့ဒီစာရီသိတဲ့တော့ကတော့စာအုပ်တွေချခိုက်တယ်ဆိုအမေကမိရှုပ်ပြင်းမဲ့လို့တော့ကျုပ်အဲ့စာရီကတော့မျောသိမ့်ထားတယ်ခုလည်းသိရှိတယ်တော့ပြန်ဖောက်အောင်မလားတဲ့မိတော့ဟာဆက်သပါတော့ဗျာဆိုငါကအဲ့မှာပြီးတဲ့ပြီးကြမှာဒီဘက်ထွက်လာတယ်ဒါကြီးငါပိုးရင်ရပါဆိုတော့ငါမှာတတိယကိုအရွယ်ကြီးစတုထဝေဒနာဖြစ်နေပြီ။ဒါကတော့ခုပြောနေတာအဲ့ဒီဟာမျိုးတွေပြောခဲ့ရတယ်ဆိုတော့အင်မတန်ပျော်မွေ့တယ်ကြည်နူးတယ်စဉ်းစားကြမှာမဟုတ်အဲ့လိုပြောစရာတွေပါတယ်အဲ့ရတ္တာအကြောင်းကိုပြောစိတ်ပျော်စရာကောင်းတယ်ဒါမဲ့ဒီနေ့ကျတော့အဲ့ဒါမျိုးတွေပြောတာဖြင့်ခဏကပြောခဲ့တယ်ပါလဲဆိုခဏဒီစဉ်းစားကြရင်ပြောခြင်းနဲ့စိတ်ပေါက်လာတယ်ဒါကြောင့်မလို့ဒီနေ့မင်းတို့ကြောက်ကြောင်းကလူငယ်တွေအတွက်စဉ်းစားဖို့ဥစ္စာတွေတက်ဖို့ငါဖိပြောတာနည်းနည်းဟိုခဏကစောစောမှအစာပိုင်းမှာပြောလို့လူတွေကစဉ်းစားမလားသိမလားဆိုမစဉ်းစားပဲသိတာများတယ်ဆိုတော့တကယ်ပြောတာစဉ်းစားရတယ်ခဏအုံနောက် ground ကြောက်ရတယ်ဆိုတော့တကယ်စဉ်းစားပါအခုဖြစ်နေတဲ့ဥစ္စာဘာဖြစ်နေဆိုတော့ပညာရေးစနစ်ကအစဟိုကြောင်းသွားအပ်တာဆိုဆရာမဆိုသူ့ကြည့်ရှင်တက်လို့ရှင်အောင်နေအဲ့ဒါမျိုးတွေပါဒီဖြစ်နေတော့စိတ်ကြည့်ဖို့ကောင်းတယ်အဲ့တော့ခလေးတွေကလည်းပဲနဲ့ဆိုကြောင်းကတက်အဲ့ဒီဟာကြောင်းကဆရာမပေးတယ်ဆရာပေးလိုက်ဆိုတော့အလူကျက်ကျက်ပြီးတော့တခါအဲ့ဒီဆိုဖြီးဖြီးလိုက်လို့ရှင်အောင်တာပဲအဲ့တော့ကျက်ပြီးတော့အောင်လာတဲ့ခါကျဘာဖြစ်လဲဆိုတော့ဟိုကျက်ဆယ်တန်းကြီးဖြစ်တယ်နောက်ကြတော့နည်းနည်းပါပြီးတော့အဲ့ဒီကနေကျက်ပြီးအောင်လာတယ်ကျက်ကသူရောက်အဲ့ကျက်ကတူမှလည်းနည်းနည်းပိုကျက်တယ်ကွာအမှတ်ကောင်းတော့ကျက်မှုကျက်ကတူအကုန်လုံးတပီလုံးကျက်ဖြစ်နေဒါကြောင့်မလို့စဉ်းစားဖို့ဥစ္စာကိုငါဖိပြီးတော့ပြောနေတာခဏငါပြောရပါအဲ့တော့လူနဲ့တိရစ္ဆာန်နဲ့ကွာတဲ့ဆောင်မှာသုံးမျိုးရှိတယ်လူကဘယ်တိရစ္ဆာန်နဲ့မဆိုသွားတဲ့ဥစ္စာအသိပညာကျိုးကျောင်းဆင်ခြင်မှုပညာရဲ့နောက်တစ်ခုကကိုခြင်းတရားကိုခြင်းတရားတိရစ္ဆာန်မှာမရှိဘူးကိုခြင်းတရားကြားတဲ့ကောင်ကသမီးတကောင်တွေ့ရဆိုကြိုက်စားရတာကိစ္စသာပြီးတော့သူဗိုက်ပြီးထတာထားပြီခဲ့ကျန်နေတော့ကြီးဆွဲဆွဲလရထိုးထိုးသူကိစ္စမဟုတ်တော့လက်မကြည့်တော့အဲလူတစ်မျိုးပဲဗျအဲကိုစားလို့ဝါရတယ်သူများစားတော့မကြိုက်အဲ့တော့ခေါင်းကပြောကိုကျင်တရားကိုကျင်တရားဆိုတာဘာလဲဆိုလဲဒီခါကျတော့ဒီပလေတိုပြောလို့ရှိရင် not to hurt others တဘာသူကိုမထိခိုက်စေတဲ့ဥစ္စာကကိုကျင်တရားထဲမှာအကောင်းဆုံးတယ်။သူ့များကိုမထိခိုက်စေနဲ့။သူ့ပစ္စည်းကိုပစ္စည်း။တိရစ္ဆာန်မှာသူ့ပစ္စည်းကိုပစ္စည်းမရှိဘူး။ကိုပိုင်တဲ့သူ့ပိုင်တဲ့ဆိုတာမရှိဘူး။ဒါမှလူမှအဲ့ဒီတရားရှိတာ။ကိုကျင်တရားမိမိကြည့်ခုတော့အကြောင်းကြောင့်တဘာသူကိုမထိခိုက်စေတဲ့ဥစ္စာသူကိုကျင်တရားပဲဒါပဲ။ငါးပါးသီလကိုကျင့်လို့ရှိရင်အဲ့ဒါပဲအကုန်လုံးချွတ်လိုက်ခြင်းမိမိကြည့်ခုတော့အကြောင်းကြောင့်တဘာသူကထိခိုက်နေနိုင်ခြင်းမဖြစ်အောင်လုပ်တဲ့ဥစ္စာကိုကျင်တရားပဲ။အရေးကြီးဆုံးတာပဲဒါမှမဟုတ်အဲ့ဒီကဘယ်ပုံမှာအခြေခံတော့မြစ်တာပေါ်မှာအခြေခံတယ်ဒါဒီရှောက်မပြောတော့ဘာသာရေးရောက်သွားလိမ့်မယ်အဲ့ဒါကျိုးကျောင်းဆင်ခြင်မှုမှာဒါတဲ့နောက်တစ်ခါကိုကျင်တရားမှာဒါနောက်တစ်ချက်ကအလှဘဓမ္မုထာရှင်မျက်နှုံးချင်းဟောအလှဘလူကအဲ့ဒီအလှဘကိုကြိုက်ကိုကြိုက်တာဘယ်လိုဘာမှကိုမသိမဲ့လူကအဲ့ဓမ္မုထာအတန်အလှရောရုပ်အလှရောသဘင်အလှရောဒီသဘင်တဲမကြည့်ပါလားဒီမဲ့ဇဘင်လေးဆိုလို့ရှိရင်ဒုဆွေလေးဇဘင်လေးဒါကမိန်းကလေးဆိုတဲ့ကိုကောင်မလေးတွေသူတို့ဇဘင်လေးလှအောင်လှုပ်ဆရာပဲနောက်ကြတော့အဝေစားအဲ့ဒီမှာမှပြောလိုက်အောင်မှာစကားကြုံလို့ပါ
တို့က primary and secondary ခေါ်တယ်ပဓာဏနဲ့ဟိုတာမြင်ညနဲ့လွယ်ရတဲ့ဥစ္စာဟာလူကဒီဝိတဲ့ဥစ္စာကြီးပါလားတို့ဘောင်းမီဝိတဲ့ဖြစ်စီအင်းကြီးဝိတဲ့လုံကြီးဝိတဲ့ဖြစ်စီဟာခုံကြီးတွေလို့ပေါ့ဟုတ်လားဒီဟောဤသင်္ဃဝင်ငါယုံရင်းမီတဲ့ခုံကြီးတွေမှာလဲသင်္ဃနဲ့ကိုယုံနေဆိုငါဘာယုံဆိုငါဟာလှစေခြင်းကမဟုတ်ဘူးငါရဲ့ဒီကုန်းကအချမ်းအေးအပူကိုဟောစီဝရံဘာလဲစီဝရံဒီဒေဝမီးပေါ့ငါဒီသင်္ဃကိုယုံနေဥစ္စာဟာတဲ့ပိစ္ဆဝခဏလို့ခေါ်တဲ့ဒီသင်္ဃကိုယုံရင်းဟာတဲ့ငါဟာဒီသောက်ကိုလည်းမဟုတ်ဘူးအပူအေးကိုလုံယုံရင်းကြီးငါလည်းကောင်းတယ်အချက်ကြောက်ကိုဖုံးလို့စေခြင်းကလည်းကောင်းဤသင်္ဃကိုငါဝတ်ပါဤဆိုတော့အဲ့လိုသင်္ဃဝတ်တဲ့ခါတိုင်းမှာအဲ့ပိစ္ဆဝခဏလို့ခေါ်တဲ့ဥစ္စာနဲ့ဆင်ញရတယ်ဥစ္စာနေမေးကြည့်ပါဟုတ်တယ်မလားဗျာကကိုတကယ်လည်းသင်္ကန်းဝတ်ခဲ့ဘူးတယ်ကိုကိုယုံဝတ်ခဲ့ဘူးတယ်အဲ့ဒါလည်းပြီးကျင်ဒါကြောင့်မှတ်မိကြတာခုဒုဒ္ဓတွေပါလေအကုန်လုံးရှိလို့ရှင်ဒါပဲအရှိတ်ကြောက်ဖုံးလန်းဖို့ရယ်အပူအေးလုံလန်းခုဂျာကင်ဝတ်ထားတယ်ညအေးလို့ဝတ်ထားတယ်ညမလီအဲ့ချုပ်ပြီးမှာပေါ့ဒါလို့ဆိုတာဒါပဲနောက်ကြတော့ခါကျဘယ်တဲ့ဖြစ်တော့လှဖို့ဆိုလေးပါလာတယ်ဟာဒီဝတ်ထားလေးပဲလှအောင်ဆိုအယောင်လေးရလှအောင်စီလီလှအောင်အဲ့တော့ primary လို့ခေါ်တယ်ပထမအခြေခံအချက်ကကိုယ်တော်ကပြောတယ်အပူအေးဖုံးလာဖို့အရှိတ်ကြောက်ဖုံးလာဖို့ဒုတိယကလှဖို့နောက်ကျဒုတိယအရှိတ်တက်ပြီးတော့လှရင်ပြီးတော့မလုံရင်နေပြီဆိုတာဖြစ်လာဟုတ်လားဒီနေ့အဝိဇ္ဇာတွေတွေ့တယ်ဗလားမိန်းကလေးတွေဝတ်တယ်မော်ဒယ်တွေဝတ်တယ်ဆိုတာတွေ့တယ်ဗလားလှရင်ပြီးတော့မလုံရင်နေပြီဟာဒါကြောင့်မို့လူတွေဟာကိုယ်တော်ကပြောတယ်ဗราဏနဲ့သာမညာနဲ့လွတ်ရတဲ့လူရဲ့သဘာဝကိုကျုံးလို့ထည့်ပြောသွားတာထားလိုက်တော့ကိုယ်တော်ကသဘင်ကိုလှအောင်လုပ်တယ်အဲ့ကောင်ကစကားပဲနဲ့ငါမှတ်မိတာတခုပြောမှဟိုအလှဆိုတဲ့ဥစ္စာဒီဟာတည်းမဟုတ်မျက်စိနဲ့မြင်ရတယ်မဟုတ်နားနဲ့ကြားရတယ်မဟုတ်အလှဆိုတော့တံမိုးထားတယ်ဥပမာဆိုရပါငါအလုံးရံကုန်အလုံးထဲမှာဌာနလမ်းထဲမှာနေခဲ့ပြီအဲ့တော့မှဒုတိယကတံမြာတိထားရအောင်တံမြာတိပြတကယ်ကိုပဲရှိမှအလုံး၄မှ၆ဆိုတော့နောက်ထပ်ကအလုံးဆိုင်ပေါ့ပေါ့လေးပါနင်းဆောင်တံမြာတိရောင်းတာသူကရောင်းတဲ့ဥစ္စာတံမြာတိရောင်းမှုရောင်းနေရအဲ့လိုရောက်လိုက်ဆိုတံမြာစီတံမြာစီတံမြာစီတလုံးငါးပြဆယ်ပြားကိုသုံးလုံးဝဲရင်ဝဲလိုက်မဝဲရင်နေကြအဝေးရပါမခေါ်နဲ့ပြန်မလာတော့ဘူးဟာငါအဲ့ဒီကောင်မခေါ်ဝဲနေရတယ်စဉ်းစားကြည့်လေတံမြာစီတလုံးငါးပြဆယ်ပြားကိုသုံးလုံးဝဲရင်ဝဲလိုက်မဝဲရင်နေကြအဝေးရပါမခေါ်နဲ့ပြန်မလာတော့ဘူးဆိုဟာခွေးသားဘာတော့ဟာရောက်နေတာတံမြာစီအတန်ကချင်းဆုံးဆုံးနဲ့ပပရဲရအဲ့လိုမျိုးဖြစ်နေမှာမဟုတ်ဘူးသူကတံမြာစီတံမြာစီတံမြာစီတစ်လုံးငါးပြားဆယ်ပြားဘို့သုံးလုံးဝဲရင်ဝဲလိုက်မဝဲရင်နေကြအဝေးကြောက်မှမခေါ်နဲ့ပြန်မလာတော့ဘူးတဲ့ဟာနဝေကိုချိုးနေကဲပြင်းနေတယ်ဘူးအဲ့ဒါအစမဟုတ်လို့ပါလေသူကအစကိုမြန်နှုတ်ကိုမြန်တို့တတ်တယ်အဲ့ဒါကြောင့်လူတွေမှာခဏကအဲ့ဒီအလှနဲ့ရက်သားလို့ဆိုတော့ညောနာပါကွာဘုရားကိုကြည်နာတော့မှငါတခါကြီးကမုဏိန္ဒမန္တဟာသာတိကုဏသန္တဟောပြီကွာဒီသန္တမနုဒဝန္တိဟာသနာသနာကဏိယောတဲ့အတန်ကလည်းသိကောင်းတာအဲ့ဒီဥစ္စာမဒုဒ္ဒရာဂုံလို့ခေါ်ရဂုံကြတော့မုဏိန္ဒမန္တဟာသာတိဟောမုဏိန္ဒမန္တမသန္လေးဓာသန္လေးကပ်ပြီးတော့မုဏိန္ဒမန္တဟာသာတိကုဏသန္တော်ဟာဝိပမကုဏသန္တော်ဒီသန္တမနမနုဒဝန္တိဟာသနာသန္နာကဏိယောငါဆွဲကုန်နေညိနေတေမုဏိန္ဒမန္တဟာသာရောမင်းကြီးဥပုလိုက်ပြန်ထားတဲ့ဗမာပြန်ပေါ့နော်မုတေမုဏိန္ဒမန္တဟာသာထူမြတ်စွာဘုရားပြုံးရတော်မူဖြင့်ထွက်ပေါ်လာအသောတွားတော်ဆွေရောင်းတို့သည်သန္နာကဏိယောဟာသနကဏျောလာရောက်နေလို့ဟတ်တန္တာပြည့်ရဲ့ပြုကုန်လျက်ဒီတန္တာအယက်ဆေမင်နာတို့သို့အနုဒဝန်တိပြေးသွားလေကုန်၏တဲ့မြတ်စွာဘုရားရဲ့ပြုရတော်မူသည်ဖြင့်ထပ်ပေါ်လာသွားတော်ဆိုရယောနီဟာလာရောက်ကြီးကိုပြည့်ရဲ့ပြုပြီးတော့အယက်ဆေမင်နာကိုပြေးသွားတယ်ဆိုတော့ဟာစိတ်ချက်ကိုစိတ်ပြီးတော့ကိုကြည်ညိုသွားတယ်အတန်ကလည်းကောင်းတယ်ဂါထာကလည်းကောင်းတယ်အဓိပ္ပာယ်ကလည်းကောင်းတယ်အဲ့ဒီအလှမျိုးကြတော့ဘယ်နဲ့လုပ်လဲသာဓုဟာသာရဝိညာဉ်သူကောစီတိဒီကတန်ဟာအရှင်ဘုရားတဲ့ပဂရိဖြစ်သော
နေအောင်ကြီးတွေနဲ့တွေ့လို့ရှိရင်တဲ့ဘရုမာဂျာဝါလုံးမှာပွင့်မြဲဖြစ်ပါတယ်ဗျာဒါပေမဲ့အရှင်ဘုရားရဲ့ခြေတော်အဆုံးကထွက်တဲ့ရောင်ကြီးတော်နဲ့တွေ့တဲ့အခါကျတော့သာဓုဟထရဝိညာဏီသူတော်ကောင်းတို့ဤလေဥဒီဟူသောဂျာဝါကိုကိင်ပဲအတွက်ကြောင့်သင်္ကောစေတိငုံစေပြီသနီးတပိတော်ရဲ့လက်ဥတရာဖြန့်လို့မရဘူးဗျာငုံလာပြီဗျာရှီမခိုးမနေနိုင်ဘူးဗျာဟာဘုရားမြတ်အပြစ်တင်လိုက်သလိုပဲမေကွန်လေးမေးလိုက်သလိုပဲပဂရိနေအောင်နဲ့တွေ့တဲ့အခါမှာဘရုံမာဂျာဝါတို့မိသူပါပွင့်လာပြီဖြစ်ပါတယ်အရှင်ဘုရားရဲ့ရောင်ကြီးတော်နဲ့တွေ့တော့တပိတော်တို့ရဲ့လက်ဥဒီဟူသောဂျာဝါဟာဘယ်နဲ့ကြောင့်မပွင့်နိုင်ပဲနဲ့ငုံသွားရတယ်လေလက်ဥမချီပဲမနေနဲ့ဟာလှလိုက်တာတိုင်မကြိုက်ဘူးလားမင်းတို့စဉ်းစားကြည့်အတန်ရောအနဲ့ရောမလားပါဒါကြောင့်လူဟုသမားကြီးတဲ့အလားအပါကိုတန်ဖိုးထားတယ်လေဒါဖြစ်ရင်တဲ့ဒေါင်းနေပါဒီကောကြီးခဲ့တယ်ရောဆိုသူတို့အတောင်တင်တယ်အတောင်တင်တယ်ဆိုဟာလုပ်ပြီးလေးထိုးတယ်ငါသတိထားပြီးကြည့်တယ်စအောင်လို့ဆိုတော့လေးမယူအောင်လို့အတောင်ခတ်တယ်သူတို့လုံနေတာပြောရင်လည်းဒီဗျာလူသားလည်းမြန်နိုးတယ်ပြောတာအဲ့တော့ပြောရင်လည်းဒီဗျာလူရဲ့ဒိဋ္ဌိရဲ့ကြွားတဲ့အထက်မှာပညာရဲ့ခုနကိုရှင်တရားရဲ့အလှပကိုတန်ဖိုးရဆက်အဲ့ဒီတန်ဖိုး၃မျိုးဘယ်ဒိဋ္ဌိတည်းမဆိုလူသားတာတဲ့ဥစ္စာအဲ့ဒီတန်ဖိုး၃မျိုးလုံးကိုမင်းတို့တကယ်လို့တောင်းအောင်လုပ်နိုင်လို့ရှိဘူးလူလောကထဲမှာအဲ့သုံးမျိုးသာမင်းကိုကိုကိုသတိထားပြီးလူသွားပါမင်းလူလောကထဲမှာတကယ်ကိုတော်တဲ့လူဖြစ်လာတယ်ပထမဆုံးကပညာတော်ဘုလို့ပါအဲ့ဒီမှာမှခေါင်းကပြတံမိုးထားတဲ့ဥစ္စာတွေမှာခေါင်းအလှအပမြန်မှုဆိုတာအဲ့ဒီတံမိုးထဲမှာမှအလှအပဆိုတဲ့အချိန်မှာအမြန်နှုတ်ဆုံးဟာလူဟာအမြန်နှုတ်ဆုံးပညာအမြန်နှုတ်ဆုံးပညာဟောအမြန်နှုတ်ဆုံးဥပမာဆိုတော့ငါတိတိဆန်းလိုက်တဲ့ခါတိုင်းမှာဒီတချို့ဆရာကြီးတွေကရုပ်ကလည်းသိဆိုတယ်စကားလည်းအပေါက်ဆိုးတယ်ဒါပေမဲ့သူပြောလိုက်တဲ့ပညာပြသိတတ်မှုရှိတယ်ဆိုသူရုပ်တွေလည်းမေ့သွားတယ်သူစကားပြောဖို့ဆိုဖို့ဆိုတဲ့ဥစ္စာလည်းမေ့သွားတယ်သူ့ပညာပဲတတ်မှုတယ်ငါတက်ကတော်မှာအဲဆရာကြီးတွေတွေ့ဦးတယ်တချို့အယုတ်ခတ်ဆိုးသေးတယ်ပုံကခတ်ဆိုးသေးစကားကလည်းအပေါက်ဆိုးသေးဒါပေမဲ့သူတို့ပညာကြသိကောင်းမှုဆိုတဲ့ခါကျမနေနိုင်ဘူးအဲဆရာကြီးတွေဆိုပညာတမှုသိတာအများလို့ရတယ်။အဲ့တော့ဘာကြောင့်အဲ့ဒီအရာမှတ်ပြီလဲဆိုတော့အခုဆိုတော့ဥမာအခုအဲ့ဒါဖြစ်ပညာဟာလောကမှာအလှဆုံးအလှတကအလှဆုံးတွေမှာပညာသာအလှဆိုရဲဆိုပြန်ပြောပြပါမယ်။ပညာကိုအမြန်နှိုးဆုံးပညာလီအလှပါဆုံးညံ့နှိုးရဆုံးဖြစ်တယ်ဆိုရဲဆိုတာလေလူတွေတမှုထားဆုံးဆိုရဲဆိုပြန်ပြောပြရတယ်အဲ့ပြောနေတယ်ဆိုတာဘာပြောနေလဲဆိုတော့ဟာပြန်စဉ်းစားကြည့်တဲ့ခါကျတော့ပညာဟုတ်ဟုတ်အလှဆုံးပညာသာလေတောင်မို့ဆိုတော့ငါအဲ့ဒီဥစ္စာနဲ့ပတ်သက်လို့ငါဘာသွားသတိထားမလဲဆိုတော့ဖះကိုသွားသတိထားမလဲသူကငါဘုရားပါလားဆိုတော့သူသိတတ်တာပေါ့သိတတ်တာဟာဘာကြောင့်တော့ထွက်သွားလဲဆိုတော့တွေ့လိုက်တဲ့ခါအဲ့ဒီမှာပိတ်လောကမှာအမြတ်နှုတ်ဆုံးအမြတ်နှုတ်အဆုံးအရာဒီပညာအကြောင်းရှာခြင်းခေါင်းကပြောအကြောင်းကိုတည်တော်ဆိုအကြောင်းရှာခြင်းအဲ့ဒါအရေးကြီးဆုံးဆိုတွေ့လာတွေ့လာတဲ့ခါကျဘာသွားဆိုပေါ်လဲဆိုဒီညာနည်းနည်းလေးပြောလိုက်ရမယ်ကငါဟို Light of Asia ဆိုတော့ဒီ Sir Edwin Arnold ဆိုရယ်အာရှအလင်းပေါ့အဲ့စာကိုငါအခုဘာသာပြန်ပြောဓမ္မရေးဆိုတာထဲမှာထည့်နေအဲ့ရှာနေရာလေးတနေရာနှစ်နေရာလုံးငါရွတ်ပြလိုက်ခြင်းတယ်သူကပြောတဲ့ခါကျဘာပြောလဲဆိုတော့သိတ္တထကိုသူကသုဒ္ဓေါသကဟောကိန်းထုတ်ထားတာသူဟာတနေ့ကြလို့ရှိရင်စัจ java မင်းတော်၎င်းဘုရားတော်၎င်းဗုဒ္ဓတော်တော်ဖြစ်လိမ့်မယ်ဆိုတော့သူကစัจ java မင်းရှိသိခြင်းတဲ့ခါကျတော့နန်းတော်ထဲမှာသူကကောင်းမိတ်ဆိုတဲ့ဟာကြီးထားတယ်အရွယ်ကိုလှပြီဆိုတဲ့အရွယ်ကြီးထားတယ်မိန်းကလေးကြီးထားပြီးတော့မှအဲ့မှဒီကဗျာဆရာအိန္ဒိယမှာအကြာကြီးနေသွားတာသူကအက်ဒရင်အာနိုတက်ကန်ယူနီဘာစီတီမှာကျောင်းဝကြီးလုပ်သွားတာအဲ့တော့အိန္ဒိယပြည်မှာသူဖျားရှိတဲ့နေရာတွေအကုန်လုံးကိုတိချသွားနေတာဒီကျောင်းနဲ့တိချဖတ်တော့သူစိတ်ပြီးတော့ဝင်နေတဲ့သူကအင်္ဂလန်ပြည်ပြန်ရောက်ပြီးတော့မှအနှစ်အစိတ်လောက်ရှိတဲ့ခါကျမှဒီကဗျာကိုရေးတာ
ကဗျာကြီးအဲ့ကဗျာကြီးတွေမှာဖွဲ့ထားပုံကဘုရားဘာသာဇိနထဖွဲ့ထားတဲ့တော့ကောင်းနေတယ်သူကငါတော့ပိုးကြိုက်တယ်ဒါမင်းတို့ရေးရှိတယ်အဲ့မှာရေးဆက်ဆိုနန်းတော်ထဲမှာကောင်းပြီရှားပြီဆိုမိလေးတွေထားရတယ်ထားပြီးတော့မှပြူချင်းအိုရင်းဆိုတဲ့ဥစ္စာမတွေ့ရပါဘူးမိန်းကလေးတယောက်ဟာတဲ့တကယ်လို့သဘင်ဖြူလာလို့ရှိရင်အပြစ်မဲ့တော့ရာဇဝတ်သားဖြစ်နေနန်းတွင်းကမောင်းထုတ်လိုက်တယ်အဲ့ဒီမှာတော့အပြစ်မဲ့တော့ရာဇဝတ်သားဖြစ်နေသဘင်လေးဖြူလာတဲ့အတွက်ကြောင့်အဲ့ဒါမမြင်စေရဘူးသဘင်ဖြူလာမမြင်စေရဘူးအဲ့လိုထားတဲ့ဥစ္စာမှာတနေ့မှမှဥယျာဉ်ကိုထွက်ဖို့လို့သွားတယ်သွားကြတော့အဲ့ဒီဒီဘောဥယျာဉ်တော့မပြောရင်ငါနည်းနည်းလေးပြောလိုက်အောင်ပါကိုကြီးတော်ကိုထုံတော့သူကလေတော်မင်္ဂလာကိုပြတယ်ခါလေထွန်းတော်ကိုသွားတဲ့ခါကျတော့ပြိတ္တရာမင်းသားကဘာမြင်လိုက်လဲဆိုဟာတော့တခွေလုံးကตายာတောင်မြူသမားကြီးလည်းခေါ်ပြဟိုဘက်ကကကလားမင်္ဂလာဆိုသူကဘိုးလူသားလေးလည်းကြားရသိတ်ตายာတော့လောကကြီးတစ်ခုလုံးကိုချီးပြီးနေတယ်ကွာအဲ့မှာခြားတွေပြည့်ရတယ်ကိုတွေ့တယ်ဟာခြားတွေပြည့်တဲ့အစာချက်ရသွားကြဟိုဘက်ကလည်းဖုတ်ဒီပရက်တီးကလည်းသွားကြမြူနေကြတာစုံနေပါတယ်လည်းဝဲလို့အဲ့လိုနေအဲ့လိုနေကနေပြီးတော့ဖြန်းပြီးတော့မြင်တဲ့ခါကျတော့စန့်ကျဲတဲ့ခါကျတော့ခေါင်းကသူ့ရဲ့အတွင်းပေါ်လိုက်တဲ့ခါကျတော့ဘာလိပါလိုက်တာအဲ့မှာခြားရည်ပြည့်တယ်ကိုသူကဖွတ်ဒီပရတ်တရားစာဖွတ်ဒီပရတ်တရားကိုတခါတော့မွေရမျိုးအဲ့ဒီမွေကိုဒီကမှခေါင်းကစွန်အပ်တော့အဲ့စွန်ရဲ့လက်ထက်အမြန်လင်းရုပ်လင်းဝက်ကလူအဲ့လိုဖြစ်တဲ့ခါမှာအဲ့မှာအင်္ဂလိပ်လူကသိစရာတော့ဘာလဲဆိုis to is clear and internal scene to estali ko na madhusada ko lu pare tantuka alinga le bo is to is clear and internal scene nga lo a da le pyan le disa tu lu atan le paw ma nai nu lo tat phyae yo tat tu le tat phan tu pi nyen kha ba bi so loka bi de ga a da le pyan ga bi de tha lai ba lo pyo de kha ja ko na twa lai de kha ja sanna ne tu a khyi ne twa le ne ho myin tha yatha ne twa lo ဘာတွေ့လဲသူ့ကိုတွေ့တယ်ကစန္ဒာတဲ့ဒီလူကဘယ်လိုလုပ်လဲသူခါကြီးကကုန်းနေပါလားတဲ့လူဟာတခါလေဒီလိုဘွေးသလားတဲ့ဒီလိုပုံကြီးမွေးသလားမမွေးပါဘူးစန္ဒာဖြစ်လိုက်တာလေဘယ်လိုဖြစ်မှန်လားပါသူကတခါတော့ကအရှင်ကျွန်တော်တို့ခါလို့ပဲမတ်နေခဲ့ပါလေအခုတော့ကာလပရိစေတာဆိုရင်ဝိတုံကြီးကိုကြောပို့ထားလို့ခါဆန့်လို့မရတော့ပါဘူးဦးလို့မပြောဘူးသူကကြပါဦးနောက်တစ်ခါကျသူစီကိုတွေ့ရောတွေ့တဲ့ခါကျသူအောင်ပါပြမှန်လားပါဗျာသူစီပါဗျာသူစီဆိုပါလဲမှန်လားပါဗျာမေးတော့လည်းမကြားတော့ပါဘူးကျွေးတော့လည်းမစားတော့ပါဘူးဗျာပြတော့လည်းမမြင်တော့ပါဘူးဗျာလှတော့လည်းမကျင်တော့ပါဘူးဗျာဒီလိုဖြစ်ရတာကျွန်တော်မျိုးမလျှောက်တော့ပါဘူးမလျှောက်တော့ပါဘူးဗျာပြန်ပြန်သွားတဲ့အဲ့နေညာရောတစ်ခါကျရတော်ရရနဲ့သူနဲ့အတူအစ်တဲ့နေငါနေရတော်တရားအိမ်မက်မက်ပြီးလက်မီအော်လို့မောင်တော်ဖေမောင်တော်ဆိုအော်လိုက်တဲ့ခါကျသိတတာထားတယ်ရတော်တရားကမောင်ဖေရှိတယ်လေမောင်ဖေရှိတယ်ဒီဘာဖြစ်တာကိုပြောလေရတော်ဟာရတော်တရားနေပြီးတော့မှအဲ့ဒီမှာမှမောင်ဖေရတဲ့နှမတော့အိမ်မက်မက်တယ်ဘယ်လိုမက်တယ်ဆိုခါဝဲခါမှကိုမှဝှက်ထားတယ်လက်ဝက်တစားတယ်အကုန်လုံးကဖျောတယ်ဆိုပြုတ်ကျသွားတယ်ဟုတ်လားဒီလိုပဲမတက်ပါလေအဲ့ဒီပြန်မောင်းတော့ခါမှသိတာညာခါးစည်းကျိုးကမွေဖြစ်သွားတယ်အဲ့ဒီမွေဖြစ်သွားတဲ့ဥစ္စာကတော့နှမတော့သေမင်းနမိတ်ရှင်တာပဲဆိုတဲ့ခါကျတော့နှမတော့သိပါလေကြောက်တာရှိပါလေခင်ဗျာဘာလဲရတော်ရရမောင်ဖရားကနှမတော့ကိုစွန့်ပြစ်သွားလိမ့်မလားခင်ဗျာဆိုအဲ့ဒါအဲ့တော့မှဝင်းလူဆဲတဲ့နေဝဲရဲ့ချိုးပြတော့အပြုံမျိုးနဲ့ဒီမွေးရဲ့ရတော်ရအဲ့ပါမင်းဟာတဲ့ထောက်ပြန်ပြောင်းလဲရင်မရှိပဂရိဖြစ်သောမြစ်တာဒီမင်းရဲ့နှလုံးသားကိုနှိမ့်သိသိပြီးပြန်နှိမ့်သိပါတော့တဲ့ငါမင်းကိုရှိကလည်းချစ်ပါတယ်ကိုလည်းချစ်ပါတယ်အဲ့ပါဒီနေ့ညဖော်မှာငါအဲ့ပါသောက်မှာပဲအဲ့ဒီမှာရတော်ရအဲ့ပြောတော့မြိတ်စာမချောက်သေးပဲနဲ့စောစောတော့ကအဲ့မက်ကိုပြန်မက်ပြီးနေပြီလားတဲ့တစ်ချက်တည်းမှာရှိုက်ရှိုက်လာတယ်ဒါမှရှိပြီးတော့သိတတ်တာရတော်ရမင်းရဲ့နှုတ်ခမ်းအစုံကထွက်တဲ့စကားဟာငါနဲ့မင်းကိုခွဲပြီ။ဘာကြောင့်လဲငါမင်းကိုတိတ်ချစ်လို့ပါ။တိတ်ချစ်လို့မခွဲနိုင်ဘူးရတော်ရ။မင်းကိုငါတကယ်ချစ်တယ်ပါ။ဒါပေမဲ့တနည်းသောအခါကျရင်သေမင်းကမင်းနဲ့ငါကိုခွဲလိမ့်မယ်။အဲဒီတော့မင်းနဲ့ငါကိုသေမင်းမခွဲနိုင်တဲ့နေရာကိုငါသွားရှာပြပြီ။ဒါ
ာဝရမင်းနဲ့ငါနဲ့အတူတူနေတဲ့နေရာကိုတွားရှာပြသည်ရတော်ရာဒီတော်တမမင်းရဲ့ပူပန်မှုကိုခိတ္တန်ရိမ့်နေလိုက်ပါငါအဲ့ဒီနေရာကိုရအောင်တွားရှာမယ်ဘာကြောင့်လဲဆိုတော့သိရင်တရားမခွဲနိုင်တဲ့နေရာရှာမယ်အဲ့ဒီမှာမှအဲ့ဒီဟာလေးဖတ်ပြီးကြက်လိုက်တဲ့ခါတိတ်တချာတောထွက်သွားတာဘာကြောင့်ထွက်သွားလဲဆိုအကျိုးကိုတွေ့တယ်အကျောင်းကဘာကြောင့်သိရတယ်ဘာကြောင့်ဖြစ်လာတယ်ဘာကြောင့်ပြည့်ရတာအဲ့ဒါသွားရှာတာအဲ့ဒါတော်ထွက်သွားတာနောက်ဆုံးမိမြတ်စွာဘုရားကိုယ်တိုင်ကထွက်သွားတဲ့ကိစ္စကိုကအကျိုးတရားတွေကိုတွေ့နေလို့အကြောင်းတရားရှာဖို့ထွက်သွားတာသူနာမ၃ဆောင်နဲ့တကွာရတော်တရားနဲ့တကွာအာလုံးသီးသီးနေသုတ်ပြေပြီးတော့ဒုက္ခရစီရကျင်းပြီးတော့သွားရှာတဲ့ဥစ္စာဘာရှာတာလဲဆိုအကြောင်းကိုရှာတာဒါကြောင့်မလို့ရှင်အသတိနဲ့ရှင်သာရိပုတ္တရာနဲ့တွေ့တဲ့အခါကျတော့သင်တို့ဖုရားကဘာဟောတယ်လဲရှင်သာရိပုတ္တရာရှင်အသတိကိုတွေ့တဲ့အခါကျတော့ကြည်ရွယ်အစင်းတွေ့လို့မလို့သင်ဟာတဲ့ဘယ်ခိုင်းကလဲပေါ့ဟာဗုဒ္ဓရဲ့ခိုင်းကပါပေါ့သင်တို့ဆရာဗုဒ္ဓလားဟုတ်တယ်တဲ့ဗုဒ္ဓဘာတွေသင်နေတဲ့ဆက်ခါကျတော့သင်နာကားတဲ့ဟုတ်ဘူးတဲ့ तू မပြောတတ်ဘူးတဲ့ဖုရားနဲ့တွေ့ပါတဲ့အဲ့ကြမှာကောင်းပါလိမ့်မယ်ဟုတ်ဘူးတဲ့မင်းပြောတဲ့ဥစ္စာနည်းနည်းပဲပြောချင်းပြောပါတဲ့အစအရာအစထောင်းအားဖြင့်ချက်ပွားရည်တိဖို့ငါဝင်ရှိပါသည်တဲ့ပြောစမ်းပါဆိုရေတမဟိတုပ္ပဘွာတဲ့အကျဉ်းပြန်လို့တရားဟုတ်ပြန်တယ်အကြောင်းတရားဆိုရှိကုန်တယ်အဲ့ဒီမှာရှင်သာရိပုတ္တရာပါရမီကြီးပြီးသားဆိုတောတ္တပတိပ္ပအဲ့မှာတတ်ဖြစ်သွားအဲ့တော့ဘုရားဟောတဲ့တရားတွေမှာရှိရတဲ့ခါကျရေတမဟိတုပ္ပဘွာတဲ့အကျဉ်းချင်းအဖြစ်ပြဖို့သမီးတရားမှုသမီးဆိုတဲ့အကြောင်းတရားဆိုရှိကုန်တယ်အကြောင်းတရားဆိုသိချင်းနေတာနဲ့ပညာအဲ့ဒါကြောင့်မောင်ရင်တို့ဟောတောင်းနှင်းကအောင်သိန်းတို့ကအမောင်ချင်းမှတကောင်တော်ချင်းပါလေအဲ့တော့ပြောချင်တာကိုရင်တို့မင်းတို့တွေကသတိထားဖို့ကပညာဆိုတာအကြောင်းကိုသိအောင်ရှာတာအဲ့ဒီအကြောင်းကိုသိအောင်ရှာတတ်တဲ့ဉာဏ်ကိုလုပ်ပါသိချတွက်ထတော့မှဘာကြောင့်ဒီ formula ဖြစ်တာလဲဘာကြောင့်ဒီဒီများချင်းဒီ equation ဖြစ်လဲစဉ်းစားရတဲ့အကျင့်ကိုထူထောင်ပါအဲ့ဒီအပြင်မှာခေါင်းကနုနုကြီးတို့ခေါင်းဟိုမောင်သားချိုးတို့ပြောသွားတယ်စာဖတ်ပါစာဖတ်တဲ့အခါမှာတဖြည်းဖြည်းတဖြည်းနဲ့ရင့်လာတဲ့စာကိုဖတ်ပါရင့်လာတဲ့စာကိုဖတ်ရင်ဖတ်ရင်ကနေအဲ့အတွေ့အုံနောက်ဒီကူလာလို့အဲ့လိုနေအဖြစ်မောင်ရင်းနဲ့ထူထောင်ရပါနောက်တစ်ခါကစာကြီးတိုက်မင်းတို့ရက်ွက်ထဲမှာစာကြီးတိုက်လောက်ဆောင်ပါငါတခုတည်းမင်းပြောပါစာကြီးလည်းလုတ်ကြည့်ပါတအိမ်အောင်ကိုလက်ဖက်ရည်တစ်ခွက်ဖို့ပဲတလာဦးပြီရလုတ်ကြည့်ပါငါအဲ့ဒီလုတ်ခဲ့တာဟိုးရှည်တော့ဆိုတဲ့နေရာမှာဒီကန်တောင်ဆိုမရရားလေးဟိုဘက်တက်သွားတယ်ဟာငါလုတ်ပေးတော့စာကြီးကကူကွန်ပျူတာနဲ့ကိုဖြစ်နေတယ်ခါအဲ့တော့ပြောချင်တာကစာကြီးတိုက်မင်းတို့ရက်ွက်ထဲမှာကိုလုတ်ကြပါကိုဘာသာကိုတငယ်ချင်းချင်းစုပြီးတော့ဖြစ်စီတလားကိုလက်ဖိတ်တစ်ခွဲကိုနှင်ရပါမင်းတို့၄၀ရောစုပြီးတော့အဲ့လိုလုပ်ကြည့်စမ်းပါဒုမလို့ဖြစ်ဒီဘက်ကိုနှင်ရစုကြည့်ပြီးလုပ်ကြည့်စမ်းပါအဲ့လိုစာဖတ်တဲ့ကလုပ်ကြည့်စမ်းပါမင်းတို့ဂိမ်းကိုသွားမဆော့ပါနဲ့ဆော့ပါဒုမဂိမ်းမီသူခိုင်းတာလုပ်နေတယ်ဆိုတော့သဘောပေါက်စာသည်ကိုကိုကိုခိုင်းတာဆိုတော့သဘောပေါက်ပါအဲ့တော့ကိုကိုကိုခိုင်းနေတာသခင်စိတ်သူများခိုင်းတာလုပ်ရှင်းပြီးကျုံစိတ်အဲ့တော့ဆက်ပြောလို့ရှိရင်ပြောကြရတယ်အများကြီးပါသေးတယ်သို့တော့12နာရီတောင်ဖွဲသွားပြီဖြစ်တဲ့ကြောင့်အာနာရတဲ့ကြောင့်လို့ပြောချင်တာကချုပ်ပြီးပြောချင်တာနည်းနည်းလေးအတူချုပ်ပြောတာငါ့ကိုခလေးတယောက်ကပြောဦးတယ်ဆရာတို့ကတဲ့ခေကောင်းကိုပြီးလိုက်တာကိုတဲ့ကတူကဆရာကိုအဲ့တဲ့ကတူကကြောင်းလာတယောက်ကပြောတာငါတဲ့ကတူကထွက်ပြီးအပြင်မှာစာရေးဆရာဖြစ်နေပါပြီ။ဆရာကြီးကဆရာတို့ကခေတ်ကောင်းမှုမေးလိုက်တယ်။ကိုသူတို့ခေတ်လို့မကောင်းဘူးပေါ့လေ။မင်းခေတ်ပြတ်တာကိုကြုံဘူးလား။ခေတ်ပြတ်တယ်ဆိုတော့သိလား။တို့တို့ကဒုတိယကဘာစစ်ကြီးကိုတွေ့ခဲ့ရတာ။အဲခေတ်ပြတ်ပြီးတော့ထွက်ပြေးရတယ်ဆိုကြီးပါကိုထွက်ပြေးရတာ။တမျိုးလုံးမင်းတို့ကလေမြန်နဲ့ဘုံချတာဆက်သွက်နေပြတာရုပ်ရှင်နဲ့မြင်မှုလား။တို့ကခံရတာ။ပြာကြသွားပြီရှားမတွေ့ဘူးတော့လို့အိမ်နေရာတော့ရှားမတွေ့ဘူးကို့အိမ်နေရာတော့ကိုမမှတ်မိဘူး
အဲ့လောက်ချောင်ပြာကြသွားတဲ့ခါမှာနေခဲ့ရတာအဲ့ဒီနောက်ကြတဲ့ခါကျတော့ငါအသက်က16ဆကုံးဖြစ်လာပြီဒါမဲ့ငါးနှစ်လောက်ကြောင်းပိတ်ထားတာခဏပြောတော့ခစ်ပြက်ပြီဆိုပထမဆုံးစပိတ်ထားကြောင်းနောက်မှပိတ်ထားရေစကန်းအဲ့ဒီတိုင်းပဲကြောင်းမနေခဲ့ရဘူးငါခုနှစ်တန်းပြန်နေရတော့အဲ့ဒါလည်းမနေနိုင်ဘူးအင်္ဂလိပ်စာလည်းသိတတ်ခြင်းနေနိုင်ငံကြီးတည်းလည်းရောက်နေပြီအဲ့လိုမှလည်းပဲဘယ်နဲ့ဖြစ်လဲဆိုခစ်ပြက်ပြီပြန်ကောင်းလာလို့လွတ်လိုက်လွတ်လိုက်ဟာလွတ်လိုက်ဘိုးကြောင့်စားလည်းပဲလွတ်လိုက်ချရမယ်လွတ်လိုက်အတွက်တည်းရမယ်ဘာညာဘူးအဲ့ဒီမှာပြီးတော့တက်မတော်ကလည်းအဲ့လိုကဘိုးကြောင့်စားကိုယ်တိုင်ကလည်းတိုင်းပြည်စီရဲဘော်အတွက်ဖို့ရဲဘော်စီတိုင်းပြည်အတွက်ဟုတ်လားဟုတ်လားဘိုးကြောင့်ဆန်းရဲ့မိကုံးဘူကငါဟာမင်းတို့နဲ့အတူဟောပြုမယ်ဟိုမင်းတို့တွေဒီနေ့ဖက်စစ်တွန်လာရုပ်သွားမယ်ဟိုအနည်းဆုံးရံသူတိုက်ကြမင်းတို့ရရမယ်ဟာတော့ဒဏ်ရာရမယ်ဆင်းရဲမယ်ငတ်မယ်ဒုက္ခရောက်မယ်ဒဏ်ရာရမယ်သိမယ်ဒါမင်းတို့တွေဆုလက်ပဲဘာဆုလက်မှမရှိဘူးတို့တော့လေငါမင်းတို့တွေဒီလိုက်တယ်ဟာဘိုးကြောင့်ဆန်းအဲ့လိုလူမျိုးတွေယူอ่ะအဲ့လိုဆိုတဲ့အခါကျ तू ကတိုင်းပြည်လွတ်လပ်ရေးအတွက်သွားမယ်ဆိုချတဲ့ခါကျအဲ့တုန်းကလည်းလူကလည်းတွေးတက်နေတဲ့အချိန်ဆက်ရောက်ဆက်ကိုဆိုတော့ဟာလွတ်လပ်ရေးလွတ်လပ်ရေးလွတ်လပ်ရေးဒါဒီမှာတို့ကခန့်ငင်ငင်ဆိုတဲ့ခါလည်းရဲဘော်တို့လည်းသိအားကြတယ်တကယ်ရဲဘော်ဆိုတဲ့ပြည်သူရဲဘော်ဆိုတဲ့ပြည်သူစစ်စီပြောဆဲတဲ့တကယ်အစင်းအငတ်ဆန်တယ်သိကြည်ညိုတာသိကြည်ညိုလဲဆိုတော့ဘလောက်ကြည်ညိုလဲဆိုတော့ဟာတမတော်တော်လိုင်းကြီးအတွက်စစ်တွေမလုပ်တဲ့ခါကျတော့အရှင်းဆိုတယ်ဆိုတာဂီတာသိမ်းမောင်းလို့ဆိုတဲ့အချိန်ကုလသီမှတ်မိတယ်သွေးနေသာရဲ့ချွေးနေသာရဲ့စစ်တိတ်တဲ့နေရဝဲအသက်ဆွညာလေတော့တယ်သလားလောက်ဆရာငင်းသာတော်ရဝဲအရှင်ရဲ့လည်းခံရှာတဲ့ဇွဲသတိကုန်နေရဲ့ဗမာတမတော်ကြီးကိုသာဝင်နေစွသားတဲ့သူတွေရဲ့ကျေးဇူးကိုမျှော်တွေးလို့ဗမာသွေးကိုနှမပေးခြင်းမှာတဲ့ရန်သူတွေကိုအသိနှမ်းနဲ့စေတနာရှိလို့ပါကွယ်။အော်ရန်သူတွေကိုအသိနှမ်းနဲ့စေတနာရှိလို့ပါကွယ်။ပူပြီးပြောဖို့ရဲ့ဟဲ့ကျိုကြီးတော်ကြီးကိုဘာသာပေးမယ်။သိကြည်ယူဖို့ကောင်းတဲ့ရေဘူး။ဟုတ်လား။အဲ့လိုဖြစ်တဲ့ခါကျတော့အဲ့ဒီအချိန်မှာရဲဘော်တွေကလည်းသိကြည်ယူနေတက်မတော်လည်းသိကြည်ယူနေတဲ့အချိန်မှာလွတ်လပ်ရေးတိုက်ပွဲလို့ပြောဘာဖြစ်လဲဆိုလွတ်လပ်ဖို့ကြံစည်ရင်ကွယ်အကြမ်းမနီးနဲ့လင်းနေစုရမည်။အမှုကိုသုံးရမည်။ဥပရေထုံးတဲ့အနီးစီကံကြာကြအာနာဖီသံသဝိမောင်ရမည်သွေးချင်းနှောလိုက်ချင်းသည်တို့ပါတွင်အာလုံးကြီးနေရဲ့အလုတ်ကိုသက်ဆုပ်လေပြီတော်လာမိုးရေးသူတွေ့ပြီအသက်နယ်လဲလို့စွန့်သားဝင်မိသည်တို့လူလူကရင်ဆိုင်တိုက်ပွဲဆင်နွှဲမည်ဘမတမတော်ရဲဘော်ရဲမေများအသိရှိပြီကြောက်ရင်လွဲတကယ်ရဲမမင်းဖြစ်မည်လူငယ်တွေစိတ်ဓာများဟာဘူယုတ်ပေါ်မှာတီးအိမ်ရဲ့ချင်းကိုအိုးမဲ့သူလို့တိုက်ကြပြီရန်သူကသာအပေးလို့တော့ပြောပါမည်အိုးအဲ့ဓာတွင်လွတ်လပ်ရေတော့ကြာညာနှောင်းနေသည်ဗမာမိဘုံကိုတွေးနေရေးဖို့လိုပါပြီမတရားလဲတို့မခံပျောက်ကြတတ်ဖွဲရန်ဒီဟာတွေးရပျောက်ပြက်ခတ်တခါတည်းကိုအဲ့ဒီမှာပြည်သူရေဘော်တွေပါပါနောက်ကြပြည်သူရေဘော်ကွဲပါကြအကွဲပြဲတွေပြားလိုက်တာနောက်ဆုံးမိကြတော့ရေဘော်တွေကဖမ်းလို့ပြည်သူရေဘော်ပြီးတော့ဖမ်းလို့ငါထောင်နဲ့ရောက်သွားတာထောင်နဲ့ရောက်သွားတော့ခုနှစ်လကြာတယ်ငါလေးလေတုန်းကဒေါ်လေးပြောလိုက်ပါတယ်ဒါမဲ့လို့ခုနည်းနည်းလောက်လည်းမပြောထောင်ထဲမှာကြာမှအင်္ဂလိပ်စာသင်ခဲ့ရတာအဲ့ဒီအင်္ဂလိပ်စာနဲ့ငါတက်လာပြီးတော့ဆယ်ရောက်နေထောင်ကြတယ်ဆိုတော့ဇာတာမကောင်းလို့ပေါ့တကယ်လို့ဗီဒီယိုသွားမိလို့ရှင်ခင်ဗျာကိုယ်တော်တွေမှာအချုပ်နှောင်ခံရတတ်တယ်လက်ထိတ်တို့ရှိခံရတတ်တယ်အဲတော့အင်္ဂနံရရရာချိဖို့တို့ကအင်္ဂနံစင်သက်စီလွတ်လိုက်ပါအဲအမျိုးတွေပါလေထွက်ချေထွက်လာမှာပေါ့ဒါမှအဲ့မှာအင်္ဂလိပ်စာသင်တော့အဲ့ဒီအင်္ဂလိပ်စာနဲ့လေးလသင်ခဲ့ရတယ်အဲ့ဒီအင်္ဂလိပ်စာနဲ့သိလို့ရင်းနဲ့သိရှိတယ်ဆရာလည်းသင်ပေးတယ်ကံကောင်းတာတချို့ငါအသက်က18နှစ်လောက်18နှစ်လောက်အဲဆက်ရှိနေ19နှစ်ဆက်လာပြောက်အဲ့လောက်ရောက်တဲ့ချိန်ကငါလည်းအဲ့လောက်ဖြစ်နေပြီအတွေ့မှရောက်တဲ့ခါကျတော့အရွယ်ကပါဆိုအပြင်ဟိုသွားကြည့်သွားသိပ်သွားခြင်းနဲ့အရွယ်ထောင်ထဲထဲဆိုတော့ဘယ်မှသွားလို့မရမိမသိပ်ပိုးခြင်းနဲ့အရွယ်မိမဝင်လို့ထောင်ထဲမှာအထက်ဆင်းတော့မတွေ့ရဘူးနောက်တစ်ခုကဘာလဲဆိုတော့ဒီဟာလွယ်လွယ်လေးဒီစားလဲဘာမှဖတ်ပြမရှိဘူးပြီးတော့ကံကောင်းတဲ့ဥစ္စာဆရာနဲ့ငါနဲ့အိတ်ရှိဘုဘက်ကရဆရာမသိလို့သွားမေးခြင်းကိုကျော်စိတ်ဓာပါလဲပြဆိုတတ်မေးလိုက်ဟာအဲ့ဒီအင်္ဂလိပ်စာနဲ့နောက်ဆယ်တန်းပြီအောင်လာခဲ့တာ
အောင်လာခဲ့တဲ့ဆိုနည်းနည်းဆက်ပြီးတော့ကြွားတဲ့သဘောနဲ့ထင်ချင်းထင်ပေါ်ကြွားလိုက်ပြန်ဆိုငါနောက်ဆုံးမှ elite ခေါ်တယ် English Language and Literature နဲ့ငါအောင်ခဲ့တာမကွေးကောလိမ့်မှာ debate in English English ကြီးကြီးဝဲလို့တော့ငါ best speaker ငါရခဲ့သေးတယ်နော်နောက်ကြတော့အဲ့ဒီကောင်ကဘာလို့လဲဆိုဒီတိယသံအမကြီးတွေကအင်္ဂလိပ်ဗမာစာသင်ပေးပြီးတော့မှဘာပြုခဲ့တာအဲ့ဒီဥစ္စာနဲ့ငါကွန်ပျူတာစခဲ့တာဗမာပြည်မှာကွန်ပျူတာစခဲ့တာငါပထမဆုံးခဲ့တာဘယ်သူမှသံအမကြီးတော့မရှိသေးဘူးငါပထမဆုံးစခဲ့တာအဲ့တော့ hard disk တော့မပေါ်သေးဘူးလေလုံးကတော့ပြောပြီးတယ်ကောင်းလေးတွေထားလိုက်တော့အဲ့ဒီလိုဖြစ်လာခဲ့တခါမှရောက်တဲ့ခါကျအဲ့ဒီဒီတိယသံအမကြီးစီကမင်းနဲ့စာသင်ဖို့လို့သွားရှင်းတိုင်းလို့သွားသွားတဲ့ခါကျဟိုဟာ independent တရားစာစေတနာကြီးရဲ့ကဘာမှာသိဉာဏ်မရှိပါဘူးသိပေါ်စားကြည့်အဲ့ဒီ independent ဒင်းစားကအဲ့ဒီဒင်းစားဆရာဆရာနဲ့ပြည့်တဲ့ခါကျဟောဆရာဆရာ may introduce to body သူမိတ်ဆက်ပြီးတော့ he is my barbie teacher ဘာညာပေါ့သူမော်စီမဆိုအဲ့ဒီဒင်းစားဆရာဗာမေးလဲဆိုအဲ့ချိန်မှာအစိုးရက88ပြီးတဲ့ပြီးမှာဖြူဟိုရန်ကုန်မြို့မှာဂုံဒရာရီဘာကြီးဆောက်တော့ရေရရာချီတဲ့သဘောနဲ့ဆောက်တဲ့ဘာညာဒါမျိုးတွေတိတ်ပြောနေရတဲ့အချိန်မှာသူကဘာလဲဆိုတော့ since you are barbie teacher ဆရာဒီမထားလိုက်ပါတော့ဟုတ်မင်းကမြန်မာသားဆရာဆိုတော့သိပြသည်ဆိုတဲ့ခါကျတော့ What is Yeria in Burmese? Yeria ဆိုဘာလဲဆိုတော့မြည်တဲ့ခါကျတော့အဲဒီ Yeria ကိုငါရှင်းပြရတယ်အခုမင်းတို့ Yeria ကိုဗမာလိုတော့သိမှာမဟုတ်ဘူးအင်္ဂလိပ်လိုမပြောနဲ့တော့ Yeria ဆိုတာဟာလို့သူရှင်းပြတယ်အတုလုပ်တာပါပဲလို့ဥပမာဆိုမင်းသိမယ်ဆိုတော့သိဖို့လို့ကိန့်ခံ Your status ဟောတရားယူပေါ်လေဟိုမင်းရဲ့ကျဲနက်ခတ်တရားတွေကပြေဖို့လို့ပြင်မယ်ဆိုရင်မင်းရဲ့လက်သေးချီသေးတွေယူမယ်တိုးနေစံနေစံတိုးနေဆိုလေအဲ့ဒါတွေယူမယ်လို့နောက်ပြီးတော့အလောက်ကပြရပေါ့မင်းစပင်းလေးတစားလေးယူမယ်လို့ပြီးတော့ဆမ်ပီးစဆိုပြီးတော့ဆိုလေဟုတ်အဲ့ဒီဥစားတွေအစုလေးတွေကအစားလေးတွေယူမယ်ယူပြန်အမှန်ပြီးတော့မင်းရဲ့လန့်တော့ပြီးတော့ high quality ခါလေးအချီယူနေတိုင်းပြီးတော့မင်းရဲ့ကိုယ်တိုင်းကိုယ်တော်ယူမယ်အဲ့ဒါတွေအကုန်လုံးကိုပေါ်ပြီးတော့ putting together စင်ပေါ်လေ putting them together ပေါ်လေအဲ့ဒါထည့်ပြီးတော့မှပြစ်တာလေးတခုလည်းဖြစ်မယ်လို့ထည့်ပြီးတော့မှအရေးကြီးဆုံးကချက်ကတော့မင်းသိပြီဆိုတာကြင်ညာရတယ်ပြီးတော့မှအဲ့ဒါမြေမြုပ်ချင်မြုပ်ရေထဲမြုပ်ချင်မြုပ်မိရှုပ်ရေရှုပ်လွတ်ပြရတယ်အတုလို့ချက်တော့မင်းသိတယ်လို့ကြင်ညာလိုက်တာအဲ့အတုလို့ထောက်ခေါ်တာလို့ရှင်မင်းတစ်ပါးထိနှံ့ကြမယ်ဆိုလို့ရှိရင်ဟောကြီးထွက်တယ်လို့ရှိရင်သူ့ကိုယ်သူထိနှံ့ကြတယ်ဆိုတော့တိခိတ်တဲ့လက်နဲ့သွားနေနမကြီးမှမနေတော့သူ့ကိုယ်သူထိနှံ့ကြအတုလို့ထောက်ဆိုဘာပြောတယ်ဆိုတော့အဲ့တော့ပြောတယ်ငါလူကစလောက်ရှိပြီတဲ့မိခဲ့တာမင်းရောက်ပဲယေရီယာကိုပြောနိုင်တယ်ဝိနာအယကယေရှုတင်တယ်ရောက်လက်ထွက်ပြီးနှုတ်ဆက်သွားပြောကျင်တာကအဲ့လူထောင်ထဲမှာခုနကကန်ဆိုးမုံမောင်ကြပြီးထောင်ထဲရောက်သင်သွားတဲ့ကောင်ဟာနောက်ကျတော့အဲ့လူအင်းလေးတို့ဗမာလူသင်ပြီးတဲ့အဆင့်ကိုရောက်လာခဲ့တယ်ဆက်ပြောလိုက်အောင်မယ်နော်ခဏလေးတော့ရလာအဲ့တော့အောင်သင်းလို့ကောင်မျိုးဟာဘယ်တော့မှတက်ကသူကိုဘလူးမှရောက်ခုလို့ပျော်မှလို့မရနိုင်တဲ့ကောင်မဟာဝိဒ္ဒာကိုဂုံနုနဲ့အောင်ခဲ့တယ်အဆင့်တငါအထက်မှာမြင်းရောင်းတော့မရှိဘူးနော်ဟိုရေတော့ကတ္တဖာဘုရားလက်ထဲမှာမဟာဒုက္ခကြားပလိမ့်မယ်မင်းတို့မဟာဒုက္ခကတ္တဖာဘုရားလက်ထဲမှာသူကသိဆင်းရဲအင်မတန်ကိုဆင်းရဲလို့ခုလို့တခါတဲ့သူများတွေအိမ်မှာစည်းရံဆံကတ်တယ်အဲ့ဒီသွားပြီးတော့ကြွေးကျင်လို့လို့မဟာတုကတငါတယောက်စီမှာသွားပြီးကုတော့ငကြီးလေးနှစ်ကောင်ရတယ်အဲ့ငကြီးလေးနှစ်ကောင်နဲ့ဆုံးကတ်ကတ်ပြီးတဲ့အခါကျတော့မှအဲ့ဒီဘုရားသေလွန်သွားတဲ့အခါကျဘုရားကိုကတ်တော့ဖျက်ရှင်ဘုရားကတ်တော့ဘုရားကိုပြူပြီးတော့မှဆုံးကတ်ပြီးတော့သေသွားတဲ့အခါကျဘောဓမဘုရားလက်ဆဲကြောက်တာပတိသာလာဖြစ်သိချစ်တယ်တူရီတော်သာမေရသိချစ်ရှာဒါမဲ့အသက်9နှစ်ရှိတဲ့အခါကျတော့သူ့အမေကိုပူဆိုကျွန်တော်ကိုရင်ဝှက်ချင်တယ်တင်ကန်းဝှက်ချင်တယ်ဒါရယ်ဘာဖြစ်လို့လဲမွေးပါနဲ့ဆင်းရဲလိမ့်မယ်ပင်မလိမ့်မယ်ဝှက်ချင်တယ်ဆိုတာအတင်းပူဆိုတော့ဂရိထားရတဲ့ကနောက်ဆုံး9ရက်ခွင့်ပေးရတယ်9ရက်ဝှက်ပါမယ်အဲ့မှာထားချက်ယထာပေါင်းချုပ်ပေါင်းချုပ်ဆိုတာဟုတ်အမိုးရောအကာရောပါတယ်ဆိုရင်ယထာပေါင်းချုပ်လို့ခေါ်တယ်ယထာပေါင်းချုပ်နဲ့ဘုရားကျောင်းတော့ရောက်တော့ရောက်တော့အဲ့ဒီမှနေတော့အဲ့မှနေတော့ဟိုသူ့ရဲ့ဥပိ္ပဇေဆရာလို့ခေါ်တယ်ဥပိ္ပဇေဆရာဆိုတော့guardian ပေါ့အနိကကြီးကြပ်ပြီးသင်ပြပြီးတော့သင်္ကန်းကိုဒီလိုဝေးရတယ်ဒီလိုယုံရတယ်စပ်ပုဂါရကန်ဆက်အတံပြုတ်လေနာဘုဇိတံမီမစားသူရူဂါရကန်ရှုပ်အတံပြုတ်လေနာဘုဇိတံမီမစားသ
ချမင်းလုပ်ကိုဆုံးလုပ်ကိုအကြည့်မစားဘူးအဲ့လိုစားတဲ့ခါမှာပြက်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 မမြင်ရဘူးရှုပ်ရှုပ်ရှုပ်မမြင်ရဘူးအဲ့လိုဇုံးမပဲလှထားဆိုအကုန်လုံးကြီးညိုပဲကောင်းတဲ့အရှင်တိုင်းတင်းပေးတဲ့ဆရာကြီးကိုဥပိ္ပဇ္ဇဆရာလို့ခေါ်တယ်ရှင်သာရိပုတ္တရာဥပိ္ပဇ္ဇဆရာလက်ရရဖျားတဲ့လက်ရရမှာအဲ့ဒါနဲ့ခုနှစ်စီးတဲ့ခါကျတော့သူကလူထွက်တော့မှာထွက်တော့မဲ့ခါကျတော့အဲ့ဒီကိုရလေးနဲ့သွားရခါကျဒီလိုပေါ့လေဆောင်းတဲ့ကုလို့ချိန်မျိုးပေါ့တခါလေးကိုပေါင်းလင်းခြင်းကစိတ်ဆုံးလို့မြောက်လေရလဲသွင်းလို့အဲ့ဒီလိုနာတိချင်းမှာရှိကဆရာတော်ကြီးကရှင်သာရိပုတ္တရာကိုရေကြီးသင်္ကန်းတော်ကြီးလွင့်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 နဲ့နောက်ကလေသူကတန်ခါလေးမနိုင်တဲ့တိုင်းနဲ့ဘူဒီပတ်တိနဲ့နောက်ကပေါ့လိုက်သွားတဲ့ခါကျလေခွင်းနေတယ်ဖြတ်သွားတာသူကယထာပေါင်းယူနေလာကြတာလေခွင်းနေပါကျမမြင်မှုဘူးသူကမမြင်မှုတော့လေခွင်းနေသွားတဲ့ခါကျတော့ချမ်းပြော်မိတော့ဇဲထဲမှာရေမြောင်းလေးပြည့်တဲ့ခါကျအရှင်ဘုရားဒါပါလဲဖေရတော့ရှင်သာရိပုတ္တရာလှည့်ကြရေမြောင်းကိုဟုတ်လားဖေဘာလုပ်တာလဲဖေယူတော့ကွဲရေကိုလူရင်းနေနေရောက်မြောင်းသွယ်ပြီးပြေးတာပေါ့ကွဲအဲ့လိုမြောင်းသွယ်လိုက်တဲ့ခါရေကလူချင်းနေနေရောက်လားဖေရောက်တာပေါ့ကွဲအရှင်ဘုရားရေထဲစိတ်ရှိလားဖေဘယ်ရှိမလဲကွဲကိုကရှင်သာရိပုတ္တရာကိုရောကြီးကသူ့အကြံစီကိုသိနေပြီသူ့စိတ်အတွေးတွေကိုသိနေပြီကွာဆက်သွားဆက်သွားတဲ့ခါကျတော့မုတ်ဆွေးကြီးကညာလေးကိုမိခင်လိုက်ဖြောက်လိုက်မိခင်လိုက်ဖြောက်လိုက်လွတ်လာမျက်စိနဲ့ပိတ်ကြည့်လိုက်တစ်ဖက်ပိတ်ပြီးကြည့်လိုက်အဲ့လူကြီးကဘာလုပ်နေလဲညာဖြောက်လားကွယ်ဘာလို့ဖြောက်လဲကွယ်ခွဲညာကိုလူရပြေးအောင်လို့ပေါ့အဲ့ဒီညာကိုအဲ့လိုဖြောက်လိုက်တဲ့ခါကျလူရပြေးလာကြပြေးတာပေါ့ကွယ်အဲ့ညာရဲ့စိတ်ရှိလားကွယ်ဘယ်ရှိမလဲကွယ်ဟာဆက်ပြီးသွားသွားတဲ့ခါကျနောက်တစ်ခါကျလူကြီးကတတုံကြီးကိုယူနေတုံတုံနေအဲ့လူကြီးကတတုံကြီးဘာလုံးအောင်ကတိယူတယ်လို့ခေါ်နေလို့ဘာဖြစ်လို့လဲဗျအဲ့တိကတတုံကနည်းနည်းကောက်တော့ဖြောင်းအောင်လို့ယူရတာပေါ့ကွယ်အဲ့လူယူလိုက်တော့ဖြောင်းသွားလားဗျဖြောင်းလာပေါ့ကွယ်အဲ့တိတတုံနေမှာသိရှိလားဗျဘယ်ရှိလဲအရှင်ဗျတပိတော့ကြောင်းပြန်ပို့ဗျအကြောင်းပြန်ပို့ပါဗျတပိတော့သိရှိတယ်ဗျတပိတော့မှသိရှိပါလေဗျအရှင်ဗျာတို့ပြောတဲ့မေတ္တရာဖို့တရားဟုတပည့်တော်ပြောပါဗျာတပည့်တော်သိရှိပါတယ်ဗျာအကြောင်းပြန်မရစေဖျားဆိုတော့ပြန်ခေါ်လာကြောင်းရောက်တဲ့ခါကျတော့ကိုင်းဆိုတော့တတိပဌံသဘောပေါ့မိမိရဲ့စိတ်ကိုစောင့်ကြည့်တဲ့ဥစ္စာတွေအာယုံစောင့်ကြည့်ပြီးတော့ပြောဖို့လို့ပြောပြီးတော့မှတရားပေးပြီးတဲ့ခါကျမှဒီမတော်လိုက်ဦးမယ်အရှင်ဖျားပဲကြောက်မယ်ဒီငါဆုံးသွားခံမယ်အရှင်ဖျားဟုတ်ငကျင်းသားလေးပါအောင်ဆုံးခံရဲ့နော်ဟိုးကပါပါနေတာမကျင်းသားလေးပါအောင်ဆုံးခံဒီကွယ်မင်းစိတ်ကငကျင်းသားတိမရောက်ပါနဲ့မင်းကတော့ငါပြောတဲ့တရားစရာပေါ့ပါဆိုတရားမှတ်ရင်မှတ်ရင်မှတ်ရင်ကနေပြောရှင်သာရိပုတ္တရာဆုံးခံသွားသူကတရားမှတ်မှတ်ရင်မှတ်နေသောတာပတိမေသကရာဂါမိမေအနာဂါမိမေမဲ့သုံးဆင့်ပြီးနောက်ဆုံးတအထာတမေရောက်ခါနေဆဲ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 ရောက်တဲ့ခါကျရှင်သာရိပုတ္တရာပြန်လာတဲ့ခါကျမြတ်စွာဘုရားသိခုတ်ကလေးကအထာတမေဆိုင်တော်မယ်ငါသားသာရိပုတ္တရာပြန်သွားလို့ချွတ်ချွတ်ချွတ်ရောက်လာလို့ရှိခလီမအာယုပြည့်သွားလိမ့်မယ်အဲ့လိုမို့လို့သာရိပုတ္တရာငါသားသာရိပုတ္တရာတိလိုက်လို့မဝင်မဲနေပြန်လို့ရှိတယ်ဒုက္ခမြတ်မှာငါသားသာရိပုတ္တရာမှာသမဏသာရကွာလို့ခေါ်တဲ့ညာလို့ရဲ့တင့်တဲ့အတီးပြီတော့ခတ်ကြောင်ကြောင်ဖြစ်နေလိမ့်မယ်ဆိုဟိုးကျောင်းပရဝအစဘုံသွားကနေဖရသွားဇင်းညံရှောက်သွားရှိကျိုးလိုက်တဲ့ခါကျတော့ရှင်သာရိပုတ္တရာဆိုတော့ဖရကသာရိပုတ္တရာဤသို့ဤသို့ဖရကတခါတည်းမှာတရားနေကိုဆွေးနွေးပြီးတော့သင်ပြလိမ့်ရှိတယ်ဒီလိုဒီလိုဖြစ်တဲ့ဣတိယကိုသင်ပြီးတော့ယူဆတယ်နီးပေါ့မိတော့ခါကြတရားအမေးဖြေလုတ်တာအဲ့ဒီရှင်သာရိပုတ္တရာနဲ့ဘုရားနဲ့အမေးဖြေလုတ်လိုက်တဲ့ခါမှာသူတို့တရားတထုံးတစ်ခွဲ့ခေါ်တယ်တထုံးတစ်ခွဲ့လဲကိုယ်လဲကိုယ်လဲအဲ့ဒီကိုယ်ရင်လေးလဲတခါတယ်ခေါင်းကပန္တိကျဆိုရမထေလေးကိုယ်ရင်လေးပေါ့တခါတယ်အရဟတမဆိုင်ပါအဲ့တော့ပြောချင်တာကမင်းတို့တို့ဒီကငါပြောချင်တာပညာအကြောင်းကိုလည်းပြောပြီဘဝအကြောင်းကိုလည်းပြောပြီလူအားကြောင့်ကိုလည်းပြောပြီးအားလုံးခြုံလိုက်တဲ့ခါကျတော့မင်းတို့ကတော့ငါပြောလို့ငါလို့အကောင်မျိုးတက္ကသိုလ်ဆိုအိမ်မက်တောင်မမဝဲနဲ့အကောင်မျိုးတောင်မှမဟာဝိဇ္ဇာဘွဲကိုရခဲ့ဂုံမျိုးထွက်ခဲ့ပြီလေနောက်ဆုံးမှစာရေးဆရာဖြစ်နေမင်းတို့ပြီလို့လားဟောတဲ့ဟောရတဲ့အခြေအနေဖြစ်အောင်ရောက်ခဲ့အဲ့ဒီလိုပဲရှင်ကကတော့ငါပြောပန္တိတ္တဆိုမထေလေးလို့စိတ်မရှိတဲ့ရေတောင်မှကြောင်းတွေလို့လူရရောက်နိုင်ပြီးရင်စိတ်ရှိတဲ့ငါတို့ကြောက်ပရောင်နာကောင်းလေးတွေကောင်းပါလေးတွေဟာတမက်တဲ့ဖို့ဘာသာလို့ဗ
ဘာကြောင့်တက္ကသိုလ်ဆိုတဲ့ပညာအဆင့်ကိုမရောက်နိုင်ရမလဲဆိုတဲ့စိတ်မျိုးနဲ့ကြိုးစားကြပါလို့တိုက်တွန်းရင်ဆရာညီကုန်ချုပ်ပါတယ်